ဒီကြဲဘက်တုန်းက selection မှတ်တဲ့အထိပြီးသွားခဲ့ပြီเนาะ try selection option ဆိုပြီးတော့ဒါသားတွေကို selection မှတ်တာနဲ့ပတ်သက်ပြီးတော့ပြပြခဲ့တယ်။ဟုတ်ပြီเนาะအဲ့ဒါလေးမှာဒီ online မှာ selection မှတ်တဲ့ပုံစံကိုကိုယ့်ရဲ့ offline အနေနဲ့ Microsoft Office ထဲမှာ selection မှတ်တဲ့ပုံစံလေးတွေကိုတခြားလေးပြပြခဲ့တယ်။ဒါလေးက DAO အသုံးဝင်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့တည်တည်ချာချာလေ့ကျင့်ထားဖို့လိုအပ်ပါတယ် test selection ကဟုတ်ပြီเนาะ။အဲ့တော့ဒီနေ့စဆက်သွားချင်တာဒီတင်ငန်းစာအသေးဖြစ်တဲ့ cut copy and paste ဆိုတာလေးကိုသွားချက်မှားရဲ့ရှင်ဟုတ်ပြီเนาะအဲ့အကြောင်းအရာလေးပြပြပြပေးမယ်အဲ့တော့လက်တွေ့အရင်လေးရေးလောက်ပြလိုက်မယ်ပြီးမှတော့ဟာစာတွေ့လေးကိုပြပြလိုက်မယ်เนาะအမေအင်မွန် screen share ထားတာလေးကိုတော့မြင်နေရတယ်မို့လားရှင်ဟုတ်ကြမြင်ဆိုရင်အော်ကဲတကယ်ပါတဲ့အနေနဲ့ဘယ်တငင်းဘယ်တငင်းစာဘယ်ကောင်းစင်လေးပြပြချင်တာရောဆိုရင် cut ရဲ့နော် copy ရဲ့နောက် paste ရဲ့ဆိုပြီးတော့ဒီ comment ပြပြချင်ပါတယ်ရှင်ဒါဆိုရင်ဒီနေ့ပြပြသွားမယ့်အကြောင်းအရာတွေအကုန်လုံးဒီ hurry menu ကဘယ် menu ဆိုရင် home ဆိုတဲ့ menu အောက်မှာရှိနေတယ်ဒီ tools လေးတွေအကြောင်းကိုပြပြပေးသွားပါမယ်နော်ဟိုတနေ့ကတော့ငါအိမ်မနိုးဘယ်ကိုသွားခဲ့တော့ဆိုရင်ဘယ်မီနူအောက်ကအဲ Tuesday ကိုတုံးခဲ့တာတော့ဆိုရင်လေးအောင်မီနူအောက်က Tuesday ကိုတုံးပြခဲ့တယ်နော်အဲ့မှာ margin တို့ orientation တို့ paper size and indentation now paragraph spacing နေအဲ့ဒါလေးတွေပြန်တော့ more option မှာ paragraph spacing နဲ့ပတ်သက်တဲ့ဒီ spacing ကိစ္စဆိုတော့အဲရင်တပတ်တုန်းကပြီးသွားခဲ့တာဒီလေးအောင်မီနူအောက်က Tuesday အကြောင်းကိုပြပြခဲ့တယ်ဒါဆိုရင်ဒီနေ့ပြောချင်တာကတော့ home menu အောက်ကဒီ Tuesday တွေအကြောင်းကိုပြောပြချင်တယ်ဟုတ်ပြီနော်အဲဆိုရင်အဲ့ဒီ home menu အောက်က tools လေးတွေကပထမအဦးဆုံးပြောချင်တာဒီ cut ရယ် copy ရယ် paste ရယ်ဟုတ်ပြီနော် cut ဆိုတာကတော့ဥပမာဆွဲကြပါစို့ဒီမှာ great wall of china ဆိုတဲ့ဒီစာသားလေးကိုဒီနေရာကနေပြီးတော့ဒီ documents ပေါ့ဒီစာရွက်ရဲ့အခြားတနေရာကိုအပြီးတ move လုပ်ချင်တဲ့ချိန်မျိုးမှာရွှေ့ချင်တဲ့ချိန်မျိုးမှာဆိုရင်ကျမတို့ဘာကိုသုံးမလို့ဆိုရင် cut ဆိုတဲ့ command ကိုသုံးမှာဖြစ်ပါတယ်နော် copy ဆိုရဲ comment ကကြတော့ဒီစာသားမျိုးပဲဟုတ်ပြီနော်ဒီစာသားမျိုးကိုပဲ made to ပွားလိုက်တာပေါ့နော် copy ကူးလိုက်တယ်တခြားတနေရာမှာဒီတိုင်းတူအောင်လို့ထပ်ပြီးတော့ copy ကူးယူချင်တယ်ဆိုရင်နော် copy comment ကိုပြောရမှာဖြစ်ပါတယ်ဒါဆိုရင်အရင်ဆုံးကျမ Great Wall of China ဆိုရဲဒီ header လေးကိုဟုတ်ပြီနော်ဒီခေါင်းစဉ်စာသားလေးကိုကျမဒီအောက်ကိုရွှေ့ကြည့်ချင်တယ်ဒီ paragraph ရဲ့အောက်ကိုအပြီးရွှေ့ပြလိုက်ချင်တယ်ပေါ့ဟုတ်ပြီနော် copy ပွားယူချင်တာမဟုတ်ဘူးအခုဒီနေရာမှာရှိနေတဲ့ documentဒီနေရာမှာရှိနေတဲ့ Great Wall of China ဆိုတဲ့ဒီစာသားကို document set out ဒီ paragraph ရဲ့အောက်ကိုပြီးရွှေ့ပြချင်တယ်ဆိုလို့ရှင်တော့ကျွန်မကဒါကို cut လုပ်မယ်ဒီနေရာကိုရွှေ့ပါမယ်ဆိုရဲ comment ပြောရမှာဖြစ်ပါတယ်ဒါဆိုရင်ကိုကပထမအဦးဆုံးလုပ်ရမှာဒီကို cut လုပ်ချင်တယ်ဟုတ်ပြီနော် cut ရွှေ့ချင်တဲ့စာသားကိုဘာလို့မလုပ်ဆိုရင် selection မှတ်ပါမယ်ကြိုက်တဲ့နည်းနဲ့ selection မှတ်လို့ရတယ် dragon ဆွဲပြီးတော့ selection မှတ်လဲပြရတယ်ဒါမှမဟုတ်စပြီး selection မှတ်ချင်တဲ့နေရာမှာ insertion point လေးကစားလေးကိုထားခဲ့မယ်ပြီးတော့ရင် keyboard က shift key ကိုလက်တစ်ဖက်ကဖိထားမယ်အဆုံးတက်ချင်တဲ့နေရာမှာ mouse pointer အိုင်ရှိတ်ကလေးကို position လေးချပြီးတော့ click တစ်ချက်နှိပ်လိုက်မယ်ဆိုရင်လည်းဒါကလည်းဒီစာကြောင်းတစ်ကြောင်းလုံးကို selection မှတ်လိုက်တာပဲဖြစ်တယ်အဲ့တော့အရင်ဆုံးရွှေ့ချင်တဲ့ cut လုပ်ချင်တဲ့စာကို selection မှတ်ပြီးသွားပြီဆိုရင် selection နံပါတ်1 selection အရင်မှတ်ရမယ်selection မှတ်ပြီးသွားပြီဆိုတဲ့အခါကျတော့မှ menu တွေတဲကပဲ menu ကိုသွားတော့ဆိုရင် home menu ဆိုသွားလိုက်မယ်ဟုတ်ပြီနော်အဲ့ဒီ home menu ရဲ့အောက်မှာတင်ချကြည့်လိုက်မယ်ဆိုရင်စာရွက်လေး click bold လို့ pointer လေးသွားတင်လိုက် mouse pointer လေးသွားတင်လိုက်တဲ့အခါမှာဘာလို့တွေ့ရတော့ဆိုရင် click bold လို့တွေ့ရပါလိမ့်မယ်ရှင်သူ့ရဲ့ B ရ down arrow လေးမှာ click တစ်ချက်နှိပ်လိုက်မယ် click တစ်ချက်နှိပ်လိုက်တဲ့အခါမှာ menu သုံးခုကျလာပါတယ်အဲ့ဒီ menu သုံးခုမှာနံပါတ်1 cut menu နံပါတ်2က copy menu နဲ့နံပါတ်3ကတော့ paste ဖြစ်ပါတယ်။အဲ့ဒီမှာ cut လောက်ချင်နေဆိုလို့ရှိရင် keyboard ကနေပြီးတော့ shortcut key နှိပ်လို့ရတယ်။ဘာနဲ့ဘာနဲ့နှိပ်လို့ရအောင်ဆိုရင် control ရဲ့ x ရဲ့နှိပ်လို့ရပါတယ်။အဲ့ဒါဒီအတူတူပဲဖြစ်ပါတယ်။အဲ့တော့တစ်ခါတည်းအမှာကိုကလွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန်နဲ့ selection မှတ်ပြီးသွားတာနဲ့ control x နှိပ်လိုက်ရင်ဒါ cut လောက်လိုက်တာနဲ့အတူတူပဲဖြစ်ပါတယ်ရှင်။ဒါကြောင့်အခုကျမကဒီမှာ clickbook ရဲ့ bear arrow လေးမှာဖွင့်ကြရတဲ့ cut ဆိုတဲ့ command လေးကိုရွေးလိုက်ပါမယ်ရှင်။ mouse ကနေဆိုရင်တော့ click တစ်ချက်နှိပ်ပြီးတော့ရွေးလိုက်အောင်ပါပဲ။ဒါဆိုရင် cut လုပ်လိုက်ပြီ။ဒါလေးကိုဖြတ်ထုတ်လိုက်ပြီးပျောက်သွားပြီဖြစ်တယ်နော်။ selection မှတ်ထားတာလေးပျောက်သွားပြီ။ဒ
as an cat comment baby dobby. Now, Benny Ama Bian Lujanale, Lujaniniama insertion point Libian Tabiam. Jamadi, paragraph ye, also my Lujanapi de Jamlo, paragraph ye, and now go mouse point Ali Dalime, I'm being legal position Dalla Lime. Click the chain nature libido, insertion point Liu Nia Cham. Being paragraph ye, I'll go sinchen up to the Jamalo, give a gun a bido, enter key to chain nail lab. Enter key to chain nail. New line in it, not a line house in Dare. Not a chair any line, new line in it, not a junk house in our upset. That's why a coutini ali madama, so now a cackle like this at Ali will be a lotena. How be not as we then lotena any ama in session by young navy so in. So I click both me new legal web and video play mommy. Click the ten video play child I may. Although my delia PST picks to recommend Lady Valley, Yellow Chenanyama, base looks red, Gamango Biobi Yamapia Bari. Every base address, you look, keep a mouse gun, navy click, manage him, so in keep a gun, navy door, shock a key in a banalo yarn, so in control F, V, Nela Luyavar. How we know? Cat low mezzo in shock a gar control X, then cotton any yama control V, Pibare, base gun. Dali diale, the gate of Alot had the nose in, Jet had the mare, Dali diam, and Yan Kanakana, don't even have to dead red arm, a domiare do sleepy pit up to day. Thou shall let that I let don't know I am up to dead red arm, look cat so in shock a key palelo media comma control X. Pay solution shock a key palelo media comma control V. Habina, that's when I put your magara in my mouse near below Yabame. Lieutenant, my insertion one yabby, so in base look your line, my way. Click the chat nail line. That's an insert documents at Tay Machine in a Great Wall of China lady. Paragraph here, I'll go yawlara to Yabalame. Habina, daddy ballo like that on swing. Cat move low like that, Pibare. Saturday, you didn't yagan it in the air. Be sure it's in a coming, my jamaru don't make a man to buy. Cat, no? That's an echo. This Ali Ujama, a poor bian shame. The paragraph, yeah, I'm machine needed. The Great Wall of China, oh, the near take leap bian shaken. Hobby not, that's only procedure. Yeah, go shaken, eh? So, how selection matter? Be done, click both menu, go pin be dog cat to recommend go yame. Hobby not cat lo yam. Did you catch a mouse name? Don't be a row. Keep a gun and shock a gilly navy at an egg control X. That's when Kujama mouse go pay labino, mouse boom don't keep a gun and control a ace. Yeah, nail line control ace. Control ace lo be a light and a cat lo light it. Yaw dobby. Losing any yama in session by the time. Give me a taste on deeper gray. Button after the result, but a gray upon my click the chain, they be dot insertion point, Lunia Talibi. Having no blanking pinned insertion point, Lunia Talibi. Lieutenant Yama insertion point, Yau be swing. Click for menu, they can about Yamaron swing, pits to recommend Yama. Did the car pits go to menu, Vanimadoro? Control V, shock at native. Having no control V. Having not as a lotion, so now documents are my young lady. The Great Wall of China's resalady document, but a gray about Piana to our lady, Metagabalo light iron swing. Sadari would the documents at Drenama Sadari would in Niagan, it did Niao, a B Shri light up separation. That's why now to go at our copy. Copies are a B Shri Rama Ho, who, why you china, made to go light up, but hope you know, copy good as Radi. These are go back now to Niama, D. Dine, D. Dadwano, copy good out, and made to go out tomorrow, copying no donor today. That's why copy comment to a solution, let you know, go copy good and S. Our selection, my poor low at body. That's why it's a mighty paragraph go back, paragraph Nakuton Kula Yang, look what told Jimmy. Hope you know, that's why the paragraph the Kulong was selection, Matane, so ye. Test selection and my baby head, paragraph, a drain and my tropic lick, nailo yare, look yoga. Hobbina, tropic lick, naila. Tropic lick, naila, be swing, paragraph, the colon selection, madavi. Every selection, madavi, is red cataroma. Click bow mean cremame, copy, so recommend go vivame. As I copy command, or let to my shock as ye, but nick kind of swing, control C, pibare. Keep a one, if you control C, naila daddy, copy. Coming net to do it. Hobby not, Kuratima, mouse clean it, Yabame, copies, rock lead. As in Tugara Biamadano, copy Gurate de Dredam. The installation, man, copy comment, baby Davisoin, Lutan and Yama, Beniama, diha, why you genale, Beniama, the Gamlu, Yami, base low male, but Hobby not Lutan and Yama, insertion by Liu Chabiame, near Chabiam. That's in Jamadi, the Beragraye. Also, my Lujana, do the paragraph the coon in a Lujana's raw insertion point, Lita
ကလေးတစ်ချက်နှိပ်ပြီးတော့ insertion point အောင်နေရာချလိုက်တယ်ပြီးရင် enter key လေးနှိပ်ချလိုက်ရင် paragraph ရဲ့အောက်ကို insertion point ရောက်သွားလိမ့်မယ်အဲ့ခါကျတော့မှဟုတ်ပြီနော်ပြန်ပြီးတော့ဒီနေရာမှာဒီစာပိုက်အတိုင်းအတိအကျပြန်လို့ချင်တော့ clipboard menu ကိုဖွင့်ပါတယ် paste ဆိုတဲ့ command ကိုယူလိုက်တယ်ဒါဆိုရင်ဒီအတိုင်းအတိအကျတူတဲ့နောက်ထပ် paragraph တစ်ခုပွားထွက်လာတာတွေ့ရပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်အခုကျွန်မနောက်တစ်ခေါက်ထပ်ပြီးတော့ပွားပြမယ်အရင်ဥဆုံး copy ကူးချင်တဲ့စာသားကို selection မှတ်ပါမယ်ပြီးရင် clipboard menu ထဲက copy ဒီတစ်ခါကျမှ keyboard ကနေပြီးတော့ control နဲ့ c နှိပ်ကြည့်မယ် control c ဟုတ်ပြီနော်နှိပ်ပြီးသွားပြီထိထိမိမိတော့နှိပ်ရပါတယ် control key ကိုလက်တစ်ဖက်ကဖိထားပြီးတော့ control ရဲ့ c ရဲ့နှိပ်ပြရမှာအဲ့တော့ပြီးတော့မှ c key ကိုလွှတ်ပြီးတော့နောက်ဆုံးမှ control key ကိုလွှတ်ရမှာဖြစ်ပါတယ်နော် control key အရင်လွှတ်လိုက်မြင် copy command မမိဘူးဖြစ်သွားပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင် control c နှိပ်လာပြီးသွားပြီဆိုရင်ကျွန်တော်ဗန်နာမှာလိုချင်တဲ့နေရာမှာ insertion point လေးကိုချမယ်နေရာချလိုက်မယ် insertion point လိုချင်တဲ့နေရာမှာ insertion point လေးရောက်နေပြီဆိုတော့ clipboard menu ထဲကနေ paste ဒီတစ်ခါ paste ကကျွန်မဒီကနေ mouse ကနေမသွားပြတော့ဘဲနဲ့ control v နှိပ်ကြည့်ရ control v နှိပ်လိုက်တဲ့ဆိုရင်လည်းဒါဆောနာ first paragraph ကို copy ကူးထားတယ်နောက်ထပ် paragraph တစ်ခုရလာတာတွေ့ရပါလိမ့်မယ်ဒါဆိုရင်ဇာတာတွေကိုတနေရာကနေတနေရာအပြီးရွှေ့ချင်တယ်ဆိုလို့ရှင်တော့ကျွန်မတို့ဒီ cat command ကိုပြောပြီးတော့ဒီဇာတာအတိုင်းအတိအကျတူတယ်နောက်ထပ်ဇာတာတစ်ခုကို copy ကူးချင်တယ်ဆိုလို့ရှင်တော့ copy command cat ပဲလုံးလို့ copy ပဲလုံးလို့ paste ကတော့တူတူပဲဖြစ်ပါတယ်ဒါဆိုရင်ရပါလိမ့်မယ်เนาะအရင်ဆုံး paste မလုပ်ခင်ကတော့ကိုယ်ပဲနေရာမှာလိုချင်တာလေလိုချင်တဲ့နေရာမှာ insertion point လေးကိုတွားပြီးတော့နေရာချထားဖို့လိုအပ်တယ်ပြီးတော့မှ paste command ကိုရွေးရမှာဖြစ်တယ်ဟုတ်ပြီနော်ဒါဒီအဲဒါကတောက်လျှောက် cat copy paste ဆိုတာဒီသုံးများမှာပါဟုတ်ပြီเนาะဒါကြောင့်မလို့ကျမတို့ဒါလေးတွေကိုဒီ shortcut key လေးတွေနဲ့အတူတူမှတ်မိအောင်လို့လေ့ကျင့်ထားဖို့လိုအပ်ပါတယ်ဟုတ်ပြီเนาะဒါဆိုရင် cat copy paste command ညအတွက်တဲ့နံပါတ်1မှာ select the task you wish to copy or cat ကို copy လုပ်ချင်တဲ့ cat လုပ်ချင်တဲ့စာသားကိုပါလို့ရမှာလို့ဆိုရင် select မှတ်ရမယ်ပြီးရင် home tab ရဲ့ clipboard group ကိုသွားမယ်သူရဲ့ဘေးက arrow button လေးမှာ click ကြည့်ချက်နှိပ်လိုက်မယ် home tab home menu လေးရဲ့ clipboard ဆိုရဲဒီကောင်လေးကိုပြောတာဖြစ်တယ်နော် clipboard group ရဲ့ဘေးက arrow button လေးမှာ click တစ်ချက်နှိပ်လိုက်မယ် click တစ်ချက်နှိပ်လိုက်ရင် menu သုံးခုထွက်ကြလာတယ်အဲ့ဒီ menu သုံးခုကဘာတွေတုံးဆိုတဲ့အခါကြလို့ရှိရင် cut ရဲ့ copy ရဲ့ paste ရဲ့ဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်အဲ့ဒီကြလာတယ်အဲကြလာတယ် menu တွေက copy ကူးချက်နယ်ဆိုရင် copy ဆိုတဲ့ command ကိုပြောမယ်ရွေးမယ်เนาะ cat လောက်ချင်တယ်ဆိုရင်เนาะ cat ဆိုတဲ့ command ကိုရွေးပါလိမ့်မယ်ရွေးရပါလိမ့်မယ်ဟုတ်ပြီเนาะဒါဆိုရင် copy ပဲလောက်လို့ cat ပဲလောက်လို့ပေါ့เนาะတိုက်တဲ့ command တစ်ခုရွေးမယ်ပြီးတော့ name form မှာ place the insertion point insertion point နေရာချရမယ် where you want to paste in the document ဒီ document ရဲ့ဘယ်နေရာမှာလိုချင်တာလဲလိုချင်တဲ့နေရာမှာ insertion point လေးကိုနေရာချပါမယ်အဲ့ဒါနေရာ insertion point နေရာချပြီးသွားပြီဆိုရင် home tab ရဲ့ clipboard group ကိုပဲပြန်သွားမယ် home tab ရဲ့ clipboard group ရဲ့ arrow button လေးမှာပဲ click တစ်ချက်နှိပ်ပြီးတော့ဘာလို့ရွေးရမလို့ဆိုရင် paste ဆိုကိုရွေးရမှာဖြစ်ပါတယ် paste လို့မပြောချင်ဘူးမရွေးချင်ဘူး mouse ကနေမနှိပ်ချင်ဘူးဆိုရင်တော့ shortcut key အနေနဲ့ control ရဲ့ v ရဲ့နှိပ်လိုက်လို့ရပါတယ်ဒါသည် cut copy paste ဖြစ်ပါတယ်ရှင်ဒါဆိုရင် nowတကယ်စားတစ်ခုအားကြတော့ formatting the test ပေါ့နော်ကိုရိုက်ထားတဲ့စာနဲ့ပတ်သက်ပြီးသွားတော့ format တွေ test ရဲ့စာသားရဲ့ format တွေပြင်ချင်နေဟုတ်ပြီနော်စာသားရဲ့ format တွေပြင်ချင်တဲ့အခါမှာဘာတွေပြင်လို့ရမလို့ဆိုတဲ့အခါကျရင်အခုဒီမှာနှစ်ခုပြောပြပေးထားပါတယ် font type ရဲ့ font size ရဲ့ font type ကကြတော့ font name ကိုပြောတာဖြစ်တယ်ဟုတ်ပြီနော်တယောက်နဲ့တယောက်မှာလူတွေမှာတယောက်နဲ့တယောက်လက်ရည်တွေမတူကြလို့မျိုးပဲပေါ့နော်လက်ရည်တွေမတူကြသူ့ရဲ့လက်ရည်အားဆိုရင်ဝိုင်းဝိုင်းဆက်ဆက်လေးသူ့လက်ရည်ကနောက်တယောက်ရဲ့လက်ရည်ကတော့ပိမ့်ပိမ့်ရှည်ရှည်လေးနောက်တယောက်လက်ရည်ကတော့အတွန့်တွန့်တက်တက်ကလေးတွေစသည်အားဖြင့်ပေါ့လူတွေမှာတယောက်နဲ့တယောက်လက်ရည်တွေမတူကြသလိုမျိုးပဲကိုပြုတ်လိုက်တဲ့ကိုရိုက်လိုက်တဲ့ documents ပေါ့ကိုရိုက်လိုက်တဲ့စာရဲ့တွေ့ရမှာလည်းပဲကိုကအဲ့ဒီလက်ရည်ပုံစံလေးလက်ရည်အမျိုးအစားတွေလက်ရည်ပုံစံတွေကိုဘာလို့ရအောင်ဆိုရင်ကိုစိတ်ကြိုက်ကိုလိုချင်တဲ့ပုံစံဖြစ်အောင်လို့ပြောင်းယူလို့ရပါတယ်ဒါကို font name ပြောင်းတယ် font type ပြောင်းတယ်လို့ပြောတာဖြစ်တယ်နောက်တစ်ခုကကြတော့ size
font size ကိုပြောတာဖြစ်တယ်အကြီးကြီးရေးချင်တာလားဒါမှမဟုတ်ခေါင်းစဉ်စာသားတွေဆိုရင်ကျမတို့ခက်ကြီးကြီးရေးတင်တယ်ဟုတ်ပြီနော်ခေါင်းစဉ်အောက်ကပါဝင်တဲ့အကြောင်းအရာတွေစာရီကတော့ရိုးရိုး normal size နဲ့ပဲရေးတင်တယ်စသည်အားဖြင့်ပေါ့ပို့ပြီးတော့ကို highlight လုပ်ချင်တဲ့စာသားတွေမှာ font size ကိုပို့ပြီးတော့ကြီးကြီးလေးရေးချင်တယ်တချို့ဟာလေးတွေ high နဲ့ပြတော့ပြချင်တယ်ဒါပေမဲ့ခက်သေးသေးလေးပဲပြချင်တဲ့ဟာမျိုးတွေဆိုလို့ရှိရင်လည်း font size ကိုသေးထားတင်တယ်ပေါ့နော်ဒါဆိုရင်အဲ့ဒီ font type တို့ font size တို့ပြောင်းတာရဲ့နောက်တစ်ခုကတော့ဘာလို့ပြောရအောင်ဆိုရင် font style ပြောင်းတာပေါ့နော် font style နဲ့ font color ကိုပြောင်းချင်တာ font style လို့ပြောတဲ့အခါမှာတော့ဘာတွေပါမလို့ဆိုရင်ပို့ပြီးတော့မဲမဲနဲ့နဲ့အချင်းချင်းရှာရှာလေးဖြစ်ချင်တယ်ဆိုရင် bold italic underline ပေါ့နော် bold italic underline နေတာ font style နေလို့ပြောတာဖြစ်တယ်ဟုတ်ပြီနော်ပို့ပြီးတော့ဟိုအမဲချင်တယ်ဒါမှဆောဆောင်းလေးဖြစ်ချင်တယ် underline တားချင်တယ်ပေါ့အဲ့လိုပုံစံမျိုးဆိုလို့ရှိရင်ကျမတို့က font style လေးကိုပြင်ပေးလို့ရတယ် now font color font color ကလည်းပုံမှန်အဖြစ်ဆိုရင်အမဲရောင်နဲ့ပဲသူကရေးပေးပေးမယ်လေကိုကတခါကျမ်းမှာအနီရောင်လေးပြောင်းသုံးချင်တယ်အပြာရောင်လေးပြောင်းသုံးချင်တယ်ဆိုရင်အဲ့ဒီ font ရဲ့ color တွေကိုလည်းဘာလို့လုပ်ရအောင်ဆိုရင်ပြင်ပေးလို့ရပါတယ်ဒါဆိုရင်ကိုရိုင်းလိုက်တဲ့စာနဲ့မိမိရိုင်းလိုက်တဲ့စာနဲ့ပတ်သက်ပြီးတော့ဘာတွေပြင်ချင်တာတော့ဆိုရင် text formatting နေပြင်ချင်တဲ့အခါမှာအသုံးပြုတာဖြစ်ပါတယ်ရှင်ဒါဆိုရင်အရာလေးကိုအခုလုပ်ပြပေးပါမယ်ဒါဆိုရင်အခုဒီမှာကြည့်လိုက်တဲ့အခါမှာဒီစာမျှဒီ documents မှာဒီ documents ကိုကြည့်လိုက်တဲ့အခါမှာစာကြောင်းနှစ်ကြောင်းရှိတယ် and paragraph ကဘယ်နှခုတွေ့ရအောင်ဆိုတဲ့အခါကျရင် paragraph သုံးခုတွေ့ရတာတွေ့ရပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်မပထမဦးဆုံးအနေနဲ့ဟောဒီဒီပထမဦးဆုံး cut copy paste ဆိုတဲ့ဒီစာလေးကိုကျွန်မ font name လေးပြောင်းပြချင်တယ်ဟုတ်ပြီနော်အဲ့ဒါပထမဦးဆုံးကိုလောက်ဆောင်ရမှာဒီကို font name ပြောင်းချင်တယ် font type ပြောင်းချင်တယ်စာသားကို selection မှတ်ရပါမယ် selection မှတ်မယ် selection မှတ်တာဒီတောက်လျှောက်သုံးဝင်ပါတယ်ဒါကြောင့် selection မှတ်တဲ့ကိစ္စလေးကိုအရင်သင်ပေးလိုက်တာဖြစ်ပါတယ်နော် selection မှတ်မယ် selection မှတ်ပြီးသွားပြီဆိုတဲ့အခါကြာလို့ရှိလို့ရှင်ရင်နော်ရှိတော့ဆိုရင် hurry home tab မှာပဲဟုတ်ပြီနော် home tab မှာပဲဆက်စပ်ကကျွန်တော်တို့ clipboard group ကိုနှိပ်ခဲ့တယ်ဒီ brush လေးကိုခဏထားထားမယ်ဟုတ်ပြီနော်ပြီးတော့ဒီမှာဘာလို့တွေ့ရအောင်ဆိုရင် clip break လို့တွေ့ရပါလိမ့်မယ်ပွိုင်းတာလေးတင်လိုက်တဲ့အခါမှာဘာလို့တွေ့ရတော့ဆိုရင် font name လို့တွေ့ရပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်သူ့ရဲ့ဘေးရတောင် arrow လေးမှာ click တစ်ချက်နှိပ်လိုက်မယ်ကျလာတဲ့ menu ပူထောင်း menu ထဲမှာဟုတ်ပြီနော် default ပါလာတဲ့ font name နေအများကြီးပဲဖြစ်ပါတယ် font style နေအများကြီးရှိပါလိမ့်မယ် alphabet ကိုscroll လုပ်ကြည့်လိုက်တဲ့အခါမှာသူကအေးလာတာဖြစ်တယ်ဟုတ်ပြီဆိုရင်ဒီဒီ chat ထဲမှာပါနေတဲ့ default ပါလာတဲ့ font name ကြီးပဲဖြစ်ပါတယ်ရှင်အဲ့တော့တခါတည်းမှာကိုကဒီ default font name တွေကိုမကြိုက်ဘူးတခြားတခြား font တွေကိုလိုချင်နေဆိုတဲ့အခါကြာလို့ရှင်တော့အပြင်ကနေပြီးတော့ကိုဘာလုပ်ရအောင်ဆိုရင်အဲ download ဆွဲရတာတွေရှိတယ် copy ကူးပြီးတော့ဒီကုတ်ကံမြေ default folder ထဲမှာတော့ scroll ဒီဟာတွေကတော့ဒါ backing အနေနဲ့ပါလာတဲ့ form တွေဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်အဲ့ဒီထဲကဥမာဆိုကြပါစို့ကျွန်မနည်းနည်းအပြောင်းလဲလေးဖြစ်မယ် form လေးကိုကျွန်မချိန်ကြည့်မယ်ဟုတ်ပြီနော်ဒါဆိုဒီဟာလေးကိုချိန်ကြည့်အောင် Lucy does ဒါဆိုရင်ကျွန်မရွေးလိုက်တဲ့ selection မှတ်ထားတဲ့ကိစ္စမှာကျွန်မရွေးလိုက်တဲ့ form style အတိုင်းပါဖြစ်သွားပြီးတော့ဆိုရင်ဝင်သွားတာတွေ့ရတယ်ဒါဒီ form ကိုချိန်တာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင် form name ချိန်ချင်တယ်ဆိုရင်အရင်ဆုံးကို font change ချင်တဲ့စာကို selection မှတ်မယ် selection မှတ်ပြီးသွားရင် font name ရဲ့ဘေးရတောင်အလိုလေးကိုဖွင့်ချမယ်ပြီးတဲ့အခါမှာကိုလိုချင်တဲ့ font name ပုံစံအတိုင်းလေးကိုပါလောက်လိုက်မလို့ဆိုရင် click နှိပ်ပြီးတော့ရွေးလိုက်တဲ့အခါမှာရွေးချင်လိုက်တဲ့ style အတိုင်း font လေးပြောင်းလို့ရတွေ့ရပါလိမ့်မယ်ရှင်ဒါတော့စနေခါဒါဆိုရင်ကိုရွေးချယ်လိုက်တဲ့စာတိုင်းပါဖြစ်ပြီးဟောပြီနော်ကိုရိုက်ထားတဲ့စာရဲ့ salon font တွေပါဖြစ်သွားအောင်ဆိုရင်ကြီးသွားတာတွေ့ရလိမ့်မယ်ဟောပြီနော်အဲ့တော့ဒါလေးတွေဒီ font size ချိန်လိုက်တာဖြစ်ပါတယ် selection မှတ်ပြီးသွားတော့မှဘာလုံးမှာတော့ဆိုရင်ချိန်မှာဖြစ်တယ်အဲ့တော့ font size ကဘာနဲ့တိုင်းတယ်လဲဆိုရင် points နဲ့တိုင်းပါတယ် points နော် point points နဲ့တိုင်းတာဖြစ်ပါတယ်အဲ့တော့ဒီမှာသူဒီ72 ठी ရှိရယ်ဟုတ်ပြီနော်အဲ့ဒီဒီဘက်ကို download လေးကိုဖွင့်ချလိုက်တဲ့အခါမှာဒီ font size ပေါ့ရယ် download လေးကိုဖွင့်ချလိုက်တဲ့အခါမှာ72 points အထိရှိပါတယ် 72 points ဆိုလို့ရှိလို့ရှင်စာရွက်ပေါ်မှာ
sorry ซายွဲပေါ်မှာဒီစလုံးတစ်လုံးကိုကွာ72 points ပေါ့เนาะဒီစလုံးတစ်လုံးကို selection မှတ်ပြီးတော့72 points ထားလိုက်မယ်ဆိုရင်ဒီစလုံးရဲ့ size ဒီဘယ်လောက်ရှိတုံးဆိုရင် dilemma 1 inches အမြင့်ရှိတာဖြစ်ပါတယ်ဟုတ်ပြီเนาะ1 inches အမြင့်ရှိတာမှန်းလို့ရအောင်ပေါ့เนาะမှန်းလို့ရအောင်လို့ပြောတာဖြစ်ပါတယ်စလုံးတစ်လုံးရဲ့ size ကိုဟုတ်ပြီเนาะတော့အနည်းဆုံး8 points ကနေပြီးတော့အများဆုံးဒီမှာ72 points ထိရှိတယ်72 points ဆိုလို့ရှိရင်ဒီ character တစ်လုံးရဲ့ size ဒီ1 inches ကြီးပါတယ်ဒါဆိုရင်ကိုက1 inches ဆက် jaw size တွေပေးချင်တယ်ဆိုရင်တော့ဘာလို့ရမှာဆိုရင်ဒီမှာရိုက်ထည့်လို့ရပါတယ်ဟုတ်ပြီเนาะဒီနေရာမှာ72ဆိုတာလေးတွေ့နေတဲ့နေရာမှာ selection မှတ်လိုက်ပြီးတော့ကိုက80ပေးချင်တယ်ဆိုရင်80လို့ရပြီးတော့ enter ခောက်ချလိုက်ဒါဆိုရင်list ထဲမှာမရှိတဲ့ဟာမျိုးပေါ့ဟုတ်ပြီเนาะအစတခါတည်းကြာရင်ကိုကဒီမှာ71 74 76 78ပေါ့အဲဂျားထဲမှာဘာတွေပြောင်းနေလို့ဆိုရင်မတွေပြောင်းနေရเนาะမ73 13 points မရှိဘူး15 points လည်းမရှိဘူး17 points လည်းမရှိဘူး19 points မရှိဘူးဒါဆိုရင်ကျွန်တော်ကတခါတလေကြာရင်အချိန်ဂျားတွေက18ထားချက်နေပေါ့ဒါဆိုရင်ဒီမှာရွေးစရာမရှိဘူး font size ကဟုတ်ပြီเนาะဒါဆိုရင်ကျွန်မဒီမှာဘာလုပ်လို့ရအောင်ဆိုရင် selection ရတဲ့ဟာလေးကို selection မှတ်လိုက်ပြီးတော့ရင်ကိုပေးချက်နဲ့ size ကို key ပြီး enter ခောက်ချလိုက်ဟုတ်ပြီနော် enter culture like အဲဆိုရင်ဒါ points တဲမှာရွေးချယ်စရာ points နေနဲ့မရှိခင်ဘာလို့လို့ရအောင်ဆိုရင် selection မှတ်ပြီးတော့ရိုက်လို့ရပါတယ် size ကဟုတ်ပြီနော် font ကတော့ရိုက်ထည့်လို့မရပါဘူးနော်ဘာလို့ဆိုတော့ဒီမှာ default ရှိနေတယ် installation ရှိနေတယ် font တွေကိုပဲဘာလို့ရမှာတော့ဆိုရင်ရွေးချယ်လို့ရမယ်အကဲကို install လုပ်ထားတယ်ဆိုလို့ရှိရင်တော့ install လုပ်ထားတဲ့ font list ကဒီထဲမှာရှိနေဒီထဲမှာရိုက်ပြီးတော့ဘာလို့လို့ရအောင်ဆိုရင်ဒီမှာရှိနေတဲ့ဟာကိုပဲရိုက်ပြီးရှာလို့ရပါလိမ့်မယ်အဲမရှိတဲ့ဟာကိုရိုက်ပြီးရှာလို့မရအောင်နော်ဒီ size ကတော့အကဲဒီ list ထဲမှာမရှိတဲ့ size တွေဆိုလို့ရှိရင်တော့ဘာလို့လို့ရအောင်ဆိုရင်ကိုကိုယ်တိုင်ရိုက်ထည့်ပြီးတော့ enter culture လို့ရတယ်72 point character address ဆိုရင် 72 points ဒီ 1 inches ရှိတာဖြစ်ပါတယ်ဒါလေးကကိုမှန်းကြည့်လို့ရအောင်လို့ပေါ့နော်ဟုတ်ပြီနော်အဲဆိုရင်ဒါလေးက point size ကိုပြင်လိုက်တာဖြစ်ပါတယ် font size ကိုပြင်လိုက်တာဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်အရင်ဆုံးကို font size ပြင်ချင်တဲ့စာကို selection မှတ်ပြီးသွားတော့မှ font size ဘောက်ရဲ့ br arrow လေးမှာနှိပ်မယ်လိုချင်တဲ့ size ကိုဘာလို့လိုက်အောင်မလုပ်ဆိုရင်ရွေးချယ်လိုက်အောင်မယ်ဒါဆိုရင်ကိုရိုက်တဲ့documents ပေါ်မှာမူတည်ပြီးသွားတော့ကိုရိုင်းမဲ့ documents ပေါ်မှာမူတည်ပြီးသွားတော့ဟုတ်ပြီနော် font size တွေပြင်ချင်တယ် font name တွေပြင်ချင်တယ်ဟေးဆိုရင်စိတ်ကြိုက်ပါလို့လို့ရပြီတော့ဆိုရင်ပြင်လို့ရပါပြီဟုတ်ပြီနော်နောက်တစ်ခုကကြတော့ဒီထဲထဲကကျွန်မဘာလို့ပြောပြချက်နာတော့ဆိုရင် font style လေးကိုပြောပြချက်နာဖြစ်တယ်ဟုတ်ပြီနော်ဒါလေးတွေမပြောသေးပါဘူးဒါလေးတွေကဟိုသုံးကြည့်ချင်တော့သုံးကြည့်လို့ရပါတယ်ဒါမဲ့တိတ်တော့အသုံးများလေးမရှိဘူးဒါလေးတွေ grow လုပ်တယ်ဆိုတော့ကြွတ်တက်လာတဲ့ပုံစံလေးပေါ့နော်ဒါလေးကကြတော့ strength လောက်လိုက်တယ်ဆိုရင်ပြန်ပြီးတော့ဂျင်းသွားတာပါပဲတိတ်မထူချားပါဘူးဟုတ်ပြီ။ဒါဆိုရင်နောက်တစ်ခါကကြတော့ဘာလေးကိုပြပြချင်တာတော့ဆိုတဲ့အခါကျရင် bold လောက်တာလေးကိုပြပြမယ် italic လောက်တာလေးပြပြမယ် underline တာတာလေးပြပြပါမယ်ဟုတ်bold လောက်ချင်နေဆိုတာကတော့အခုဒီမှာပထမဦးဆုံး paragraph လေးကိုကြည့်ကြည့်ရအောင်ဒီဒီ paragraph လေးဒီဒါဒီပုံမှန်အတိုင်းပဲဘာ style မှမထည့်ထားဘူးဘာ format တွေမှမပြင်ထားသေးတယ်စာပိုက်ကလေးတစ်ပိုက်ဖြစ်တယ်ပေါ့ဒီ paragraph အဲ့ဒါဆိုကျွန်မကဒီ paragraph ၃ခုမှာပုံမှန် normal အတိုင်းနေပဲအားလုံးအတူတူကြီးပဲရှိနေတယ်ဒါဆိုရင်အဲ့ဒီ paragraph ၃ခုမှာကျွန်မပထမဦးဆုံး paragraph လေးကိုဟုတ်ပြီနော်ဒီ paragraph ထင်နေမတူပဲနဲ့နည်းနည်းလေးပို့ပြီးတော့ main နဲ့ထင်ရှားစေချင်တာ main နဲ့ထင်ရှားစေချင်တာဆိုရင် bold လုပ်လို့ရပါတယ်တဲ့ဟုတ်ပြီနော်ဒါဆိုရင်အရင်ဆုံးကို bold လုပ်ဒီအခါမှာ home tab မှာပဲဟာဒီပြောချင်ပါမင်းမဆိုရင် bold bold ဆိုရဲ b button လေးမှာ click တစ်ချက်နှိပ်ကြည့်လိုက်မယ် click တစ်ချက်နှိပ်လိုက်ပြီးတော့ပြီးလိုက်တာနဲ့ဘာဖြစ်သွားပြီးတော့ဆိုပို့တိတာသွားတယ်တွေ့လား selection မှတ်လိုက်တယ်မှတ်ထားတယ်ပထမ paragraph နဲ့ဒုတိယဘာတော့ paragraph တွေကိုရှင်းကြည့်လိုက် selection ဖြုတ်ကြည့်လိုက်တိတာသွားလိမ့်မယ်ဒါပေမဲ့ဒါလေးရဲ့ပထမ paragraph မှာရှိနေတဲ့စာလေးတွေဒုတိယနဲ့တတိယထက်စာလို့ရှင်ပို့ပြီးတော့ဘာလုပ်နေတော့ဆိုရင်ပို့ပြီးတော့ရပါလိမ့်မယ်ဒါဒီ bold ဝင်ထားတာဖြစ်ပါတယ်ဒါဒီ normal style ဒါမှဘာမှမထည့်ရသေးဘူးဒါဆိုရင်ကျမတို့ကဒီ request ရပါပြောချင်တာတော့ဆိုတဲ့အခါကြလို့ရှင်အ title
ตัดการเช็ดจีเมย์ไอ้ตารางส่วนถ้าสมมติอัดเดตตารางนี้ดาวน์ไอ้ตารางนี้ดีชินี้อาการนี่คือแบบเช็ดตารางส่วนยาบ้ากูนั่นแน่ลีแบบเช็ดตารางส่วนสั่งตัวอะไรอย่างเลยเนาะน้องยูบัดเดนี่กูอันดับไลน์นู่นดีเลยคลิกที่เช่นนี้มาดังส่วนอันดับไลน์ดาวน์ไปรับเช็ดไปเอาไปเนาะสั่งเช่นมาไลน์ดาวน์ได้ดีเอาไปเนาะสั่งเช่นมาทาร์เร่สั่งได้สั่งเร่ บาร์เรียกตัวอารมณ์ส่วนตัวอันดับไลน์นี่ดาวไปตัวรับเช็คบาร์เรดังส่วนนี้กูว่าดีบาร์กราฟกูจีจีไลน์ดีดูดีอ่ะบาร์กราฟกี่มาเซสชั่นมาจีไลน์สั่งเช่นมาไลน์บาบาบาสไทม์มาไม่เท่าไหร่เดี๋ยวจะมาดูดีบาร์เดนลีดีนอเมตไม่ใช่นี่เลยโบเล่บาร์มาไม่ชูชาวไอเทลิกเล่บาร์มาไม่ชูชาวอันดับไลน์เล่บาร์มาไม่ชูชาวนอเมตไทม์ไม่ใช่นี่เลยลูกเบี้ยวเช่นนะเข้าไปเนาะเดี๋ยวบาร์มาบาร์กราฟมาเซสชั่นฟอร์แมตติ้งเปลี่ย
င်းပြင်ထားတဲ့ paragraph ရဲ့အတွင်းထဲမှာ insertion point လေးသွားပြီး click တစ်ချက်နှိပ်ပြီး insertion point လေးနေရာချကြည့်ကြည့်လိုက်ဒါမှမဟုတ်လို့ရှိလို့ရှိရင်လည်းဒီ paragraph လေးကို selection မှတ်ကြည့်လိုက်ဟုတ်ပြီနော် selection မှတ်လိုက်တာနဲ့စာနာကဘို့ italic underline ဆိုတဲ့ button လေးဒီကမတူတော့ဘူးတွေ့လားအရာလေး color လေးမတူတော့ဟုတ်ပြီနော်သူကပို့ပြီးတော့ဗာဖြစ်နေတော့ဆိုရင်ညူညူလေးနဲ့ highlight လေးဖြစ်သွားတာကိုတွေ့ရလိမ့်မယ် highlight လေးဖြစ်နေတယ်ဟုတ်ပြီနော်ဒုတိယ paragraph ကို insertion point ပြန်ထားကြည့် normal အတိုင်းပဲရိုက်ပေါ့နေရဟုတ်ပြီနော် normal အတိုင်းပဲပထမ paragraph မှာ insertion point ပြန်ထားကြည့်ပို့ပြီးတော့ဗာဖြစ်နေတော့ဆိုတဲ့ခါကျရင် highlight လုပ်ထားတဲ့ပုံစံမျိုးလေး BIU လို့ဆိုရယ် bold italic underline button လေးတွေကအကြောင်းလေးပြောင်းနေတာတွေ့ရလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်သိချရဲဟောဒီ insertion point ရှိနေတဲ့ဒီ paragraph မှာဒီ style နေဝင်နေတယ်လို့ပြောချင်တာဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်သူ့မှာကြတော့ bus style တစ်ခုမှဝင်မနေဘူးပေါ့အဲ့လိုပုံစံမျိုးလေးပြောတာဖြစ်တယ်နော်ဒါလေးတွေကျွန်တော်တို့ကအဲ selection မှတ်လိုက်တာနဲ့အဲကိုကဘာလုပ်လို့ရအောင်ဆိုတဲ့ခါကျရင်သိနိုင်တာပေါ့နော်ကြည့်လိုက်တာနဲ့သိနိုင်တယ်ဩဒါဆိုရင်တော့ဒီမှာ selection မှတ်ထားတာတွေ့လိုက်တာနဲ့ဩ insertion မှတ်ဒီနေရာမှာရှိနေရဆိုရင်ဒီ paragraphဘိုးလဲလောက်ထားတယ် italic လဲလောက်ထားတယ်နဲ့ underline လဲတားထားတယ်ဆိုတာဘာဖြစ်နိုင်တာတော့ဆိုရင်ဒါလေးကိုကြည့်ပြီးတော့လဲသိနိုင်တယ်လို့ပြောချင်တာတချို့သိမသိတာတဲ့ခါကြလို့ရှင်လေဒါဆိုရင်ခုစောစောကထည့်ချင်တော့ကလဲ selection မှတ်ပြီးတော့ဘိုး italic underline လို့ပြောင်းပြီးတော့ထည့်ခဲ့တယ် selection မှတ်တယ်ဟုတ်ပြီနော် font style ပြင်ချင်တဲ့ကောင် selection မှတ်တယ်ပြီးတဲ့အခါမှာဘိုး italic underline ဆိုပြီးတော့ဒီလိုမျိုးထည့်ခဲ့တာဟုတ်ပြီနော်selection မှတ်တယ် italic underline ဆိုပြီးတော့ဒီလိုမျိုးလေးတွေပါလောက်ခဲ့ထည့်ခဲ့တာဖြစ်တယ်ဒါဆိုရင် paragraph 3ခုစလုံးမှာကျွန်မဒီ style ကြီးဝင်သွားပြီပေါ့မကြိုက်တော့ဘူးပြန်ဖြုတ်ချင်တယ်ပြန်ဖြုတ်ချင်တယ်ဆိုလို့ရှိရင်လည်းဒီတိုင်းပဲကို font style นี่ဟုတ်ပြီနော် format ပြင်ထားတဲ့စာသားကိုပါလောက်တော့မှာဆိုပြန်ပြီးတော့ selection မှတ်ရမယ် selection မှတ်ပြီးသွားတဲ့အခါကျလို့ရှိရင်စစောကနှိပ်ခဲ့တဲ့ b button လေးမှာပဲ click တစ်ချက်ပြန်နှိပ်မယ်i button လေးမှာပဲ click တစ်ချက်ပြန်နှိပ်မယ် u button လေးမှာပဲ click တစ်ချက်ပြန်နှိပ်မယ်ဒါဆိုရင်ဘာဖြစ်သွားပြီတော့ဆိုရင် selection ဝင် selection ရှိနေတယ်ဟုတ်ပြီနော် text မှာရှိနေတယ် format တွေအားလုံးဘာဖြစ်သွားပြီတော့ဆိုရင်ပြန်ပြုတ်သွားပြီဒါဆိုရင်ဒီ hurry biu လို့ဆိုရဲ bold italic underline ဆိုရဲဒီ button လေးတွေက toggle button လေးတွေပေါ့ဟုတ်ပြီနော် toggle လို့သုံးနေဘာကြောင့်လဲဆိုတဲ့အခါကြားလို့ရှိရင် on ချင်ရင်လည်းအဲ့ဒီ button မှာပဲနှိပ်ရတာပြန် off ချင်ရင်လည်းအဲ့ဒီ button မှာပဲနှိပ်ရတာဖြစ်တယ်ဟုတ်ပြီနော်ကျွန်တော်တို့ make cloud တွေလိုမျိုးပေါ့ဟုတ်ပြီနော် make cloud ဖွင့်ခြင်းလဲဒီ cloud ပဲနှိပ်ရတာပဲပြန်ပိတ်ခြင်းလဲဒီ cloud ပဲပြန်နှိပ်ရတာပဲအဲ့လိုပုံစံမျိုး bold bold ထည့်ခြင်းနဲ့ဒီ b button လေးမှာပဲနှိပ်မယ်ပြန်ဖြုတ်ခြင်းနဲ့ selection တော့မှတ်ထားရမယ်နော်ဒီ b button လေးမှာပဲပြန်ပြီးတော့နှိပ်လိုက်တယ် toggle လို့သုံးတယ် toggle button လို့သုံးတယ်ဒီ button လေးတွေကဟုတ်ပြီနော် italic style ထည့်ခြင်းနဲ့ selection မှတ်တယ် italic button မှာနှိပ်တယ် italic style ဝင်သွားပြီမကြိုက်ဘူးပြန်ဖြုတ်ခြင်းနဲ့selection မှတ်ထားတယ်အဲ့ဒီ italic pattern လေးမှာပဲပြန်ထိလိုက်တယ်ဒါဆိုရင် italic ပြုတ်သွားပြီဟုတ်ပြီနော် underline ထည့်ခြင်းနဲ့ selection မှတ်တယ် underline pattern မှာ click တစ်ချက်နှိပ်တယ်မကြိုက်ဘူးပြန်ဖြုတ်ခြင်းနဲ့ဒါဆိုရင်အဲ့ဒီ underline pattern လေးမှာပဲပါလောက်လိုက်တာတော့ဆိုရင်ပြန်ပြီးတော့ selection ကိုပြန်ပြီးတော့ click တစ်ချက်နှိပ်လိုက်တာနဲ့ဘာဖြစ်သွားပြီတော့ဆိုရင်ပြန်ပြုတ်သွားတာဖြစ်လိမ့်မယ်ဒါဆိုရင်လောက်တဲ့နေရာအမှ selection ဖြုတ်ကြည့်လိုက်ရင်ဟုတ်ပြီနော် selection ဖြုတ်ကြည့်လိုက်တဲ့အခါမှာစစွားထည့်ထားတဲ့ bold italic underline လေးတွေအားလုံးမှာဖြစ်သွားပြီတော့ဆိုရင်ပြတ်သွားပြီပေါ့ဟုတ်ပြီနော်အဲဆိုရင်ဒါဒီ font style ကိုပြောတာဖြစ်ပါတယ် bold italic underline ဟုတ်ပြီနော်ဒါလေးဆိုရင်အဲဆိုရင်နောက်တစ်ခုဒါလေးရမယ်နော်
ဒါဆိုရင်နောက်နောက်တစ်ခါကျတော့ bold italic underline button ရဲ့ဟုတ်ပြီနော်အပေါ်ဘေးကအဆက်ကလေး၃ဆက်ကိုတစ်ကလေးတစ်ချက်နှိပ်ကြည့်မယ်ဟုတ်ပြီနော်အဆက်ကလေး၃ချက်ကိုသွားကြည့်အောင် more font option လို့တွေ့ရပါလိမ့်မယ်သူ့ရဲ့ဘေးကဟုတ်ပြီနော်အဆက်ကလေး၃ဆက်မှာကလေးတစ်ချက်နှိပ်ဘာတွေများရှိနေသေးတယ်လဲပေါ့ဟုတ်ပြီနော်အဲ့တော့မှ more font option မှာ sona run grow လောက်တာရဲ့ strength လောက်တာရဲ့ကတော့ပြခဲ့တဲ့အတိုင်းလေးပဲဟုတ်ပြီနော်နောက်တစ်ခုကနောက်တစ်ခုဗာတွေ့ရအောင်ဆိုရင်ဒီမှာကြည့်ရအောင် strike to တွေ့ရလိမ့်မယ် super subscript တွေ့ရလိမ့်မယ် super script တွေ့ရပါလိမ့်မယ်အဲ့ဒါလေးတွေကိုနည်းနည်းပြောပြချင်တယ်ဒီ strike to ရဲ့ subscript ရဲ့ super script ရဲ့ကိုပြောပြချင်တယ်ဟုတ်ပြီနော် strike to ကတော့သိတယ်ဒါ and ဟိုဟာပေါ့ line ချစ်ချလိုက်တာပေါ့ဟုတ်ပြီနော် character text တစ်ခုခုကိုချစ်ချလိုက်တာ subscript ကကြတော့ normal text ရဲ့အောက်ကိုပဲ normal line ရဲ့အောက်ကိုဘာလို့ရေးရအောင်ဆိုရင်ချပြီးတော့ရေးတာ superscript ကတော့ဒီမှာပြထားတယ် preview ပြထားတဲ့အတိုင်းပဲ normal text ရဲ့အပေါ်ကိုတင်ပြီးတော့ရေးတာပေါ့ဟုတ်ပြီနော်အဲ့တော့အဲ့ဒါလေးတွေကဘယ်လိုပုံစံမျိုးတုံးဆိုတဲ့အခါကျရင်ဥပမာဆိုကြပါစို့ကျွန်တော်တို့တွေမှာ he အင်းမျိုးရှိရပေါ့ဟုတ်ပြီနော်ဒီလိုအခြေအနေမျိုးလေးတွေရှိလာဒါလေးကိုမြင်ရပါလားရှင်ဟုတ်ပါမြင်ရပါရှင်ဟုတ်ကဲ့ဒါဆိုရင်အခုကျမကဥပမာဆိုကြပါဆိုကျမတို့ application form တွေဘာတွေဖြည့်တဲ့အခါမှာဒီနေရာလေးမှာ mount တို့မဟုတ်လို့ရှိရင်လည်းဒီနေရာမှာ ma ပေါ့ mount/ma ပေါ့ဒါမှမဟုတ် u/dor စသရမယ်ဒီလိုမျိုးလေးတွေပြောရတယ်အမျိုးသမီးကဖြည့်တယ်ဆိုလို့ရှိရင် main ကလေးဖြည့်တယ်ဆိုလို့ရှိရင်ဒီမှာ he ကိုဘာလုပ်ခဲ့မှာတော့ဆိုရင်ခြေလိုက်မှာပေါ့ဟုတ်ပြီနော် map ဘယ်သူဆိုပြီးတော့ပဲဒီလိုမျိုးယူမယ်အမျိုးသားဘက်ကဖြည့်တယ်ဆိုရင် she ကိုဘာလုပ်ခဲ့မှာတော့ဆိုရင်ဖြစ်ချလိုက်မှာပေါ့ strike through လောက်လိုက်တယ်လို့ပြောတယ်ဒါဆိုရင်ကိုကအဲ့ဒီလိုမျိုးချိန်နေမျိုးမှာကိုက strike through လောက်ဖို့လိုအပ်တယ်ပေါ့ဟုတ်ပြီနော် strike through လောက်ဖို့လိုအပ်တယ်ဆိုတဲ့ချိန်နေမျိုးမှာဆိုရင်တော့ကျွန်တော်တို့ကအရင်ဆုံးကို strike through လောက်ချင်တယ်ဖြတ်ချင်တယ်ပေါ့နော် strike through လောက်ချင်တယ်ဇာတ်ကို selection မှတ်မယ် selection မှတ်ပြီးတော့ပြီဆိုတာနဲ့ဒီ more font option ဆိုတဲ့ဒီအဆက်ကလေး၃ဆက်မှာ click တစ်ချက်နှိပ်ပြီးတော့ဖြတ်ချင်တယ်ဆိုရင် strike through လို့ပြောရုံပဲဒါဆိုလို့ရှိရင် key ကိုဘာဖြစ်သွားအောင်ဆိုရင်ဟို line တ line ချစ်ပြီးတော့ဘာလုပ်သွားတာတော့ဆိုရင်သူ strike through လုပ်ပြီးသွားတာဖြစ်ပါတယ်ဟုတ်ပြီเนาะပြန်ပြီးတော့strike through လုပ်ချင်တဲ့စာကို selection မှတ်မယ်ပြီးသွားရင်ဒီမှာ strike through လုပ်လိုက်မယ်ဆိုရင် she ကိုဘာလုပ်သွားအောင်ဆိုရင် single line နဲ့ပဲဘာလုပ်သွားအောင်ဆိုရင်ချစ်ပြပြီးသွားတာဖြစ်တယ်ဟုတ်ပြီเนาะပြန်ဖြုတ်ချင်တယ်ဆိုလို့ရှိရင်လည်းအဲ့ဒီမှာselection ပြန်မှတ် strike through ဖြုတ်ချင်တဲ့ကောင်မှာ selection ပြန်မှတ်မယ်ပြီးတဲ့အခါမှာ more options တွေကိုသွားလိုက်ဒီ strike through button လေးမှာပဲ click တစ်ချက်ပြန်နှိပ်လိုက်ဒါဆိုရင် strike through ပြုတ်သွားပါလိမ့်မယ်ဟုတ်ပြီနော်ဖြုတ်ချင်တဲ့ဆိုရင် selection မှတ်မယ်ပြီးသွားရင် more options တွေကိုသွားမယ် strike through ကိုပြောလိုက်အောင်မယ်ဒါဆိုရင် enter ဟို line ချစ်ဖြတ်ထားတဲ့ဟာလေးတွေပဲဖြစ်သွားတာတော့ဆိုရင်ပြန်ပြုတ်သွားတယ်ပြန်ထည့်ချင်တဲ့ selection မှတ်တယ် strike through လို့ပြန်ပြောတယ်ဟုတ်ပြီနော်နောက်တစ်ခါကျတော့ جماعه တို့ H2O ပေါ့ဟုတ်ပြီနော် H2O တို့နောက်တစ်ခါပါရရှိမလို့ဆိုရင်မ pH 7လို့ဆိုလို့ရှိရင်ပုံမှန်အတိုင်းမဲ့စာရိုက်လိုက်တယ်ဟေးဆိုရင်ဒီလိုအတိုင်းမဲ့ normal line အတိုင်းမဲ့ line နဲ့ပဲပါဖြစ်သွားမှာတော့ဆိုရင် normal test အတိုင်းမဲ့ဒီလိုဝင်သွားမှာဒါပေမဲ့ جماعه H2O ဆိုတာဒီတကယ်တော့ H နှလုံး oxygen တစ်လုံးအဲ့လိုမျိုးဆို2လေးရပါဖြစ်ရအောင်ဆိုရင် H ရဲ့အောက်ကိုချရေးချင်တာဟုတ်ပြီနော်2လေးတစ်လုံးနဲ့ကိုပဲ h ရဲ့အောက်ကိုချရေးချင်တာပေါ့အဲဆို normal test ရဲ့အောက်ကိုမလုပ်ချင်တာတော့ဆိုရင်ချရေးချင်တဲ့အခြေအနေမြန်မာကျမတို့က subscript ဆိုတာလေးကိုရေးပေးရတာဟုတ်ပြီနော်ဒါဆိုရင်ကို subscript လောက်ချင်တဲ့2လေးကို selection မှတ်မယ်2လေးတစ်လုံးနဲ့ပဲ selection မှတ်မယ်အောက်ချချင်တဲ့စာကိုပဲ selection မှတ်ပါမယ် selection မှတ်ပြီးသွားပြီဆိုရင် hurry up more fonts option လေးကိုသွားမယ်ဘာလို့တွေ့ရအောင်ဆိုရင် subscribe ဆိုတဲ့ comment လေးကိုရွေးလိုက်မယ် click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင် two လေးပါဖြစ်သွားတော့ဆိုရင် normal test ရဲ့အောက်ကိုပြုတ်ကျသွားတယ်ဒါဆိုရင် H2O ဆိုပြီးတော့ဒါအတိတ်တတာပါဖြစ်သွားပြီတော့ဆိုရင်ဖြစ်သွားပြီเนาะနောက်တစ်ခုကလည်းဒီမှာလည်းဒီအတိုင်းပဲ pH 7 မှာကျွန်မ7 ဒီအောက်ကိုချခြင်းလားဟုတ်ပြီเนาะ normal test ရဲ့အောက်ကိုချခြင်းနေဆိုရင်
အဲ့ဒီ7လေးတစ်လုံးတည်းကိုပဲ selection မှတ်မယ် more fun option ကိုသွားမယ် subscribe လို့ပြောလာရုံပဲ sorry subscribe လို့ပြောလာရုံပဲဟုတ်ပြီနော်ဒါဆိုရင်ဒီ7လေးတစ်လုံးတည်းပဲပါဖြစ်သွားပြီတော့ဆိုရင်အောက်ကျသွားတာတရားလိမ့်မယ်ဟုတ်ပြီနော်ဒါလေးဒီ subscribe ကိုပြောတာဖြစ်ပါတယ်ကြိုက်တဲ့စာကိုကို subscribe လုပ်လို့ရတယ်ဟုတ်ပြီနော် normal text ရဲ့အောက်ကိုခြာရေးချင်တိုင်းဒီ comment ကိုတောင်းရမယ်နောက်တစ်ခါကျကျမတို့က h square plus y square ဒီလိုမျိုးပြောချင်တာ square ဆိုတော့ xy ရဲ့အပေါ် normal text ရဲ့အပေါ်ကိုဘာလုပ်ချင်တာတော့ဆိုရင်2လေးကိုဘာလုပ်ရမှာတော့ဆိုရင်တင်ရတော့မှာဟုတ်ပြီနော်အဲဆိုရင် superscript လို့ပြောပြရမယ်ဒါဆိုရင်ကို superscript လုပ်ချင်တဲ့စာလေးကို selection မှတ်မယ်2လေးတစ်လုံးနဲ့ပဲ superscript လုပ်ချင်တော့2တစ်လုံးနဲ့ကိုပဲ selection မှတ်မယ်ပြီးတော့ရင် more font option ကိုသွားမယ် superscript လို့ပြောရုံပဲဒါဆိုရင် selection ဖြုတ်ကြည့်လိုက် x ရဲ့အပေါ်မှာဘာဖြစ်သွားပြီတော့ဆိုရင်2လေးတက်သွားတာတွေ့ရလိမ့်မယ်ဒီအတိုင်းပဲ y square y ရဲ့အပေါ်မှာ2လေးကိုတင်ချင်တာဆိုတော့2တစ်လုံးနဲ့ကိုပဲ selection မှတ်မယ်ဟုတ်ပြီနော် superscript လို့ပြောလိုက်မယ်ဒါဆိုရင် x square plus y square ပေါ့ဟုတ်ပြီနော်ဒါလေးတွေကကျမတို့ကဒါလေးတွေ strike to ဒါဆိုရင် subscript ဒါဆိုလို့ရှင် subscript အားလေးတွေကတစ်ခါတည်းမှာအသုံးပြုပါလိမ့်မယ်ပြုကောင်းပြုကောင်းလည်း bit between ဆိုပြီးတော့ the 5th century လို့ပြောထားတယ်ဒါမှမဟုတ် 5 မှာ th ပုံမှန်အားဖြင့်ဆိုလို့ရှင်ကျမတို့က th နဲ့ဒီအတိုင်းဒီလိုတိုင်းနဲ့သွားထားတာဟုတ်ပြီနော်ဒါကတော့အခု auto correct ပြင်ထားတာမဟုတ်လို့အတုံးဟို date တွေမှာဆိုလို့ရှိရင် auto correct ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်လို့ဒါဝင်သွားတာပေါ့နော် space ပုတ်လိုက်တာနဲ့ဒါပါဖြစ်သွားတာတော့ဆိုရင်ဝင်သွားတယ်ဒါဆိုကိုကတခါတည်းကမှအဲ့လိုမျိုး auto correct မလုပ်ထားခဲ့တဲ့ set တွေမှာဆိုလို့ရှိလို့ရှိရင် th ကိုကိုဘတာကိုဘာလို့ရအောင်မလို့ဆိုရင် superscript လို့ရအောင်မယ်ပေါ့ဟုတ်နော် superscript လို့ရအောင်မယ်ဆိုရင် th ကလေးကို selection မှတ်လိုက်မယ်ပြီးတော့ရင် more font option ဆဲကနေပြီးတော့ superscript လို့လိုက်လို့ရှိလို့ရှိရင်ဒါ 5th th ဆိုတာလေအပေါ်ရောက်သွားပါလိမ့်မယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးလေးပါဒါလေးကလိုအပ်ကောင်းလိုအပ်လာနိုင်ပါတယ်ဒါကြောင့်မလို့ဒါလေးကိုနည်းနည်းထည့်ပြောပေးသွားတာဖြစ်တယ်နောက်တစ်ခုကတော့ chain case chain case ကတော့ဒိတ်တော့အသုံးမများကြပါဘူးဒါပေမဲ့လွယ်လွယ်ကူကူနည်းနည်းဒါလေးကအဓိကဘာပြောချင်တာရောဆိုတဲ့အခါကျရင်ရင်းဆုံး selection မှတ်ကြည့်လိုက်ကို chain case လောက်ချင်တဲ့စာကို selection မှတ်မယ် case ပြင်ချင်တဲ့စာကို selection မှတ်မယ်ဒီတော့ဒီခါမှာ more font option တွေကနေပြီးတော့ chain case ကိုသွားကြည့်မယ် chain case ကိုသွားကြည့်လိုက်တဲ့အခါမှာဒီမှာ sentence case ရှိရယ် lower case ရှိမယ် upper case ရှိမယ် capitalize each word ရှိရယ် total case ရှိရယ်ဟုတ်ပြီနော် sentence case ကတော့ဒါဟို sentence တကြောင်းအစားစလုံးကိုကျွန်တော်တို့ဗာနဲ့ရေးလေးရှိတော့ဆိုရင်အကြီးနဲ့ရေးလေးရှိတယ်ပေါ့ဟုတ်ပြီနော်မှ this is a cat ဆိုရင် t ကိုဗာနဲ့ရေးလေးရှိတော့အကြီးနဲ့ရေးလေးရှိရယ်အဲ့ဒါဒီ sentence case အဲ့ဒါများသောအားဖြင့်တော့ကျမတို့စာရိုက်တဲ့အခါမှာ sentence case နဲ့ရိုက်ထားပေးတာဖြစ်တယ်ဆိုတော့တိတိတတ်တာချိန်သွားမှာမဟုတ်ဘူးဟုတ်ပြီနော် chain case lower case ကိုပြောကြည့်ကြည့်မယ်ဒါဆိုရင်ဒီအခု selection မှတ်ထားတဲ့စာပိုက်ထဲကိုလှမ်းကြည့်ကြည့်လား capital letter တွေရိုက်ထားတဲ့ upper case letter တွေပါနေတယ်ဟုတ်ပြီနော်ဒါဆိုရင်ကျမအားလုံးကို lower case လို့ပြောင်းကြည့်လိုက် lower case လို့ပြောင်းလိုက်တဲ့အခါမှာ selection မှတ်ထားတဲ့စာတွေအားလုံးဒီ small letter တွေကြီးပဲဖြစ်သွားတယ်ဟုတ်ပြီနော် small letter တွေကြီးပဲအားလုံးဖြစ်သွားတယ် capital letter တွေအကုန်လုံးဘယ်ကိုပြောင်းသွားတော့ဆိုရင် lower case ကိုပြောင်းသွားတာတွေ့ရလိမ့်မယ်ဟုတ်ပြီနော်နောက်တစ်ခုထပ်ပြောင်းကြည့်မယ် chain case upper case အခု selection မှတ်ထားတဲ့ဒုတိယ paragraph ဒီအားလုံးဘာတွေကြီးပဲဖြစ်နေရအောင်ဆိုရင် small letter တွေကြီးပဲဖြစ်နေတာ upper case လို့ပြောကြည့်အောင်အားလုံးဘာဖြစ်သွားတော့ဆိုရင် capital letter တွေကြီးပဲဖြစ်သွားတယ်ဟုတ်ပြီနော်ဒါဆိုရင်ဒီကနေပြီးသွားတော့မှဒီ paragraph တစ်ပိုက်ကိုတော့တစ်ပိုက်လုံးကိုအကြီးကြီးကြီးပဲပြောင်းပလိုက်ချင်တယ်ဟေးဆိုရင်အစအနေအဆုံးဒီအကြီးကြီးနဲ့ပြန်ရိုက်ဖို့မလွယ်ကူတဲ့အချိန်တွေမျိုးမှာဒီလို upper case အနေနဲ့ပြောင်းလိုက်လို့ရပါတယ်ဒါဒီ chain case ကနေသွားတာနောက်တစ်ခါကျတော့ capitalize each words လို့ပြောထားရယ်နော်အဲ့တော့စာလုံးတစ်လုံးချင်းစီရဲ့အစစလုံးတွေကိုဘာလုံးမှာတော့ဆိုရင်အကြီးကြီးပြောင်းပြမှာဟုတ်ပြီနော် bit between the century စတရားမြင်အစာစလုံးနေအကုန်လုံးနေပါဖြစ်သွားတော့ဆိုရင်အကြီးကြီးဖြစ်သွားတယ်ဒါဒီ capitalize ဘာလို့ပြောတာတော့ဆိုရင် each word လို့ပြောတာဖြစ်တယ်နောက်တစ်ခုက total case ဟုတ်ပြီနော် total case လို့ပြောလိုက်ရင်ဘာဖြစ်သွားတော့အစာစလုံးလေးတွေပဲ word တစ်ခုရဲ့အစာစလုံးလေးတွေပဲအသေးလေးတွေနဲ့ဖြစ်သွားပြီးတော့ကျန်တာတွေအကုန်လုံးကဘာဖြစ်သွားတာတော့ဆိုရင်အကြီးကြီးဖြစ်သွားတယ်ထောက်ခဲဆိုတာကပြောင်းပြန်ဖြစ်သွားတာပေါ့ဟုတ်ပြီနော်အဲ့လိုပုံစံမျိုး
ဒါဒီဘာလို့ပြောချင်တာရောဆိုရင်ဒီ more option တွေကနေ chain case နဲ့သွားလိုက်တာဖြစ်တယ်ဒါဆိုရင်ကျွန်တော်တို့သုံးနေတာကတော့အားလုံးဒီ sentence case နဲ့ပဲသုံးကြတာများအဲ့တော့ခါတည်းရမှာဒီ more option တွေကနေ chain case ကိုအသုံးလုပ်အောင်လည်းလုပ်လာနိုင်ပါတယ်ဟုတ်ပြီနော်ဒါလေးတွေကတော့ကိုသုံးချင်သုံးလို့ရအောင်လို့သိစေချင်အောင်လို့ထည့်ပေးထားတာဖြစ်ပါတယ်ရှင်နောက်တစ်ခုကဘာလို့တွေ့ရအောင်ဆိုရင် highlightဟုတ်ပြီနော် highlight highlight ကတော့ရိုးရှင်းပါတယ်ကျမတို့အပြင်မှာကိုလက်ချာလိုက်တယ်ဟေးဆိုလို့ရှိလို့ရှိရင်လည်းကျမတို့မှာ highlight pen တွေဝယ်ထားလေးရှိတယ်ဟုတ်ပြီနော် highlight pen အဝိုင်းအောင်လေးတွေအပြောင်အောင်လေးတွေပန်းအောင်လေးတွေကိုတိတာထင်ရှားစေချင်တိတာထင်ရှားချင်တဲ့ဟိုကိုမှတ်ချင်တဲ့စာတွေဆိုလို့ရှိလို့ရှိရင်မလုပ်တော့ဆိုတဲ့ခါကျရင်ဟုတ်ပြီနော် highlight လေးလောက်ထားလိုက်တယ်ပေါ့အဲ့ဒီလိုမျိုးပဲကိုယ့်ရဲ့စာပိုင်းမှာကိုယ့်ရဲ့ကိုပြင်ဆင်တဲ့ document မှာအဲ့ဒီလို highlight လုပ်ချင်နေဆိုရင်လည်းလုပ်လို့ရပါတယ်ဟုတ်ပြီနော်အဲ့တော့ highlight လုပ်ချင်ပြီဆိုရင်အရင်ဆုံးကိုစာသားကို highlight လုပ်ချင်တဲ့စာသားလေးကို selection မှတ်မယ် selection မှတ်ပြီးသွားပြီဆိုရင်ဒီဘက်က more option ထဲမှာ highlight ဆိုတာလေးတွေ့ပါလိမ့်မယ်ဟုတ်ပြီနော်အဲ့ဒီမှာ click တစ်ချက်နှိပ်မယ်ဒါဆိုလို့ရှိရင်ဘာလေးဖြစ်သွားအောင်ဆိုရင်ရောင်လေးဝါရောင်လေးနဲ့သူ highlight လုပ်ပေးသွားတာတွေ့ရပါလိမ့်မယ်ဟုတ်ပြီနော်ဒါလေးဒီ highlighting ဖြစ်ပါတယ်ဒါတော့တစ်ခါတည်းရမှာသုံးပေါင်းလဲသုံးလာနိုင်တာဖြစ်ပါတယ် highlight နော်အဲဆိုရင်နောက်တစ်ခါကျတော့ဘာလို့တွေ့ရတော့ဆိုရင် font color font color ကိုတွေ့လိုက်တွေ့ရတယ်အခုအားလုံးရိုက်ထားတာတွေဒီအမဲရောင်နဲ့ပဲ automatic လို့ပြောတယ်အမဲရောင်နဲ့ပဲရိုက်ထားတာဖြစ်တယ်အဲ့တော့တစ်ခါတည်းရမှာကိုကအနီရောင်လေးပြောင်းချင်တယ်ပြောင်းရောင်လေးပြောင်းချင်တယ်ဒီစာသားရဲ့ color အရောင်ကိုပြောင်းချင်တယ်ဆိုလို့ရှိရင်လည်းအရင်ဆုံးကိုပြောင်းချင်တယ်စာသား color ပြောင်းချင်တယ်စာသားလေးကို selection မှတ်မယ်ပြီးတော့ရင် more option မှာပဲ sorry more option မှာမဟုတ်တော့ဘူးနော်ချုံလိုက်ပြီဆိုတဲ့အခါကျတော့ button လေးကပြန်တက်လာပြီဟုတ်ဒီမှာ font color ဆိုတာလေးတွေ့ပါလိမ့်မယ်အဲ့ဒီ font color မှာအခုကတော့အနီရောင်လေးဖြစ်နေတာပေါ့နော်ဒီမှာကြည့်လိုက် A ရဲ့အောက်ဘက်မှာအနီရောင်လေးဆိုတော့အခုချိန် click တစ်ချက်နှိပ်လိုက်လို့ရှိရင်အနီရောင်လေးပြောင်းသွားပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်ကိုကတခြား color လေးတွေရွေးချင်တယ်ဆိုလို့ရှိရင်တော့ဘေးက down arrow လေးမှာ click တစ်ချက်နှိပ်သူ့ရဲ့ color button လေးကြာလာတဲ့အခါမှာကြာလာတဲ့ color button နေရာမှာကိုကြိုက်တဲ့ color တစ်ခုကိုရွေးပေးလိုက်ရမယ်ကိုပြောင်းချင်တဲ့ color တစ်ခုကိုရွေးပေးလိုက်ရမယ်ဖြစ်ပါတယ်ဟုတ်ပြီနော် down arrow လေးကိုနှိပ်လိုက်တယ်အဲ့တော့ဒီမှာပြထားတဲ့ color button နေတဲ့က color တွေကိုမကြိုက်ဘူးဟုတ်ပြီနော် color button နေတဲ့က color တွေကိုမကြိုက်ဘူးအဲတခြား color လေးပါရင်များရှိရတော့လေစသည်အပြင်ကြည့်နေလိုက်ပါမယ်လာမောက်ကလာကိုနှိပ်လိုက်ပြီးဆိုတာနဲ့ဒီမှာဘာဖြစ်တော့ဆိုတဲ့အခါကျရင်ကိုကလာရွေးလို့ရပါလိမ့်မယ်ဒီအလုံးလေးကိုဆွဲရွှေလို့ရတယ်အာဒါလေးဒီဒါအနီရောင်မှာရှိနေတယ်ဒါစွမ်းနာဒီမှာရွေးထားတာအနီရောင်နဲ့ပတ်သက်ပြီးတော့အမှုအရင်အမြင့်စသည်အပြင်ပေါ့နော်ဒီလိုအရောင်လေးတွေဘာလို့လို့ရအောင်ဆိုရေးလို့ရတယ်ဒါကဒီ line လေးနဲ့ဒီ color pattern လေးနဲ့ဟိုဟာဖြစ်ပါတယ်ဟုတ်ပြီနော်ဒီကနေပြီးတော့ color လေးတွေကိုတိုက်တဲ့ color လေးတွေပါဖြစ်လို့ရအောင်ဆိုရင်ရွေးပြီးတော့ဒီအလုံးလေးမှာပဲဟုတ်ပြီနော်ဒီအလုံးလေးတွေကိုအလုံးလေးကိုလိုချင်တဲ့ကိုလိုချင်တဲ့ color pattern အကြောင်းပေါ်ရွှေ့လိုက်ပြီးသွားရင်ပြောလို့ရတယ်ဆိုတော့တချို့ကကြတော့ဒီ color တွေမှာမကြိုက်ဘူးဆိုလို့ရှင်ကိုဘာသာကို color set ချင်နေဆိုလို့ရှင်တော့ color တစ်ယောက်ဒီ red green blue ဆိုပြီးတော့ RGB ဆိုပြီးတော့เนาะ red green blue ဆို RGB color တွေ color code တွေရှိရဲ့အဲ့ဒါလေးတွေကိုဘာသာကိုရိုက်ထည့်ပြီးတော့လဲဟိုကိုနှစ်သက်တဲ့ color ကိုပြောလို့ရပါတယ်အဲ့တော့ جماعه ကတော့အဲ့ color တွေတော့အလွန်မရပါဘူးရှင်ဟုတ်ပြီနော်အဲ့တော့ရှင်းထားပြီးသားဒီ color လေးရရပဲချိန်ပြမယ်เนาะโอเคလို့ပြောလိုက်ရင်ဒါကိုရွေးချယ်လိုက်တဲ့ color အတိုင်းပါဖြစ်သွားမှာတော့ဆိုတဲ့အခါကျရင် font လေးကိုပြောင်းပေးသွားတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီเนาะโอเคအဲဆိုလို့ရှိရင်အပိုင်းကိုဟို color font color လေးပြင်လိုက်တာဖြစ်ပါတယ်ရှင်ဟုတ်ပြီနော်ဒါကဒီ option စီအားလုံးကိုပြောပြပေးသွားတာဖြစ်တယ်အဲ့ဒီမှာနောက်ဆုံးအနေနဲ့ကတော့ဒီမှာဆိုလို့ရှိရင်ကျွန်မဘိုးလုပ်ချင်တဲ့ italic လုပ်ချင်တဲ့ underline တားချင်တယ်ဟုတ်ပြီနော် font color ပြင်ထားရတယ်ပေါ့ဒီ great wall of china ဆိုတဲ့ title လေးမှာအဲ့ဆိုကျွန်မကဒါဒီအားပြုတ်ချင်တယ်တစ်ခါတည်းတစ်ချက်တည်းပြန်ဖြုတ်လိုက်ချင်တယ်ဟေးဆိုရင်တော့ clear formatting လို့ပြောလိုက်ရပြီ
ဒါဆိုရင် clear formatting လို့ပြောလိုက်တာ ਨੇ ဒီမှာပြင်ထားတဲ့ format တွေအကုန်လုံးတပြိုင်နက်ထဲပါဖြစ်သွားတာတော့ဆိုရင်ပြန်ဖြုတ်ပြီးသွားတာဖြစ်တယ်ဟုတ်ပြီနော် clear formatting ပုံမှန်အားဖြင့်ဆိုရင်ကျမတို့ကဘိုးဖြုတ်ချင်တယ်ဆိုရင်ဘိုးဘက်တန်လေးမှာနှိပ်ရတယ် italic ဖြုတ်ချင်တော့ italic pattern လေးမှာနှိပ်ရတယ် underline ဖြုတ်ချင်ရင် underline pattern လေးမှာ3ချက် click လုပ်ရတယ်ပေါ့အဲ့တော့ကိုက3ချက် click လုပ်ချင်မှုဆိုရင် selection မှတ်မယ်ထည့်ထားတဲ့ format တွေအားလုံးပြင်ချင်တဲ့ဟိဆိုရင် clear formatting ပဲဟုတ်ပြီနော်အဲ့ဒါချက်ချက်နဲ့အားလုံး format ဒီအားလုံးဖြစ်သွားတာတော့ဆိုရင်ဟိုဖြုတ်ထားပြီးသားဖြစ်သွားတာတွေ့ရပါလိမ့်မယ်ဒါပေမဲ့အဲ့ဒီမှာတော့ဒီ highlighting format တွေကတော့မပါဘူးဖြစ်ပါတယ်သူကတော့အဓိက bold italic underline ရဲ့ font color တို့ font size တို့ပြီးသွားတဲ့အခါမှာ font name တို့ဒါတွေအားလုံးကိုပါဖြစ်သွားတာတော့ဆိုရင်တစ်ခေါက်ထဲနဲ့တစ်ခါထဲနဲ့ clear လုပ်ချပေးလိုက်တာဖြစ်ပါတယ်ရှင်အဲ့ဆိုရင်အားလုံးပဲရပါမလားရှင် okay နည်းနည်းမြန်နေလားတော့မသိဒါဆိုရင်အခုပြောသွားတာဒီ font name တက်ချိန်ပြပေးသွားတယ် font size ချိန်ပြပေးသွားတယ် font style နေတဲ့က bold italic underline ရဲ့ now highlighting now color ပြီးသွားတဲ့အခါမှာ font option ဆဲကနေပြီးတော့ကျွန်မဓာတ်တွေအားလုံးဘာလုပ်သွားတော့ဆိုရင်တုံးပြပြီးသွားတယ်ဆိုရင်ဒီ home နဲ့ပတ်သက်တဲ့ font formatting နဲ့ပတ်သက်တဲ့ဟာလေးတွေအားလုံးကိုကုန်သွားပြီးသွားပြီဟုတ်ပြီနော်ဒါဆိုရင်အခုကျွန်မကြည့်မှာဘာလုပ်ချင်တာတော့ဆိုရင်ဓာတ်လေးကို selection မှတ်ပြီးတော့ Great Wall of China ဆိုတဲ့ title လေးကို selection မှတ်ပြီးတော့ font name လေးပြောပြမယ် font name လေးချိန်လိုက်မယ်ဟုတ်ပြီနော် font size လေးလည်းချိန်လိုက်ပါမယ်ပြီးရင် bold လည်းလုပ်မယ် italic လည်းလုပ်မယ် underline လည်းတားမယ်ပြီးတဲ့အခါမှာကျွန်မ color လေးလည်းချိန်လိုက်ပြီဒါဆိုရင်ဒီ Great Wall of China ဆိုတဲ့ဒီစာလေးမှာဒီ title လေးမှာကျွန်မ format ဒီဟုတ်ပြီနော် name ပြင်ထားတယ် size ပြင်ထားတယ် bold ထည့်ထားတယ် underline ထည့်ထားတယ်နောက် italic ထည့်ထားတယ်နောက် color ထည့်ထားတယ်ပေါ့6ခုထည့်ထားတယ်ဟုတ်ပြီနော် format 6ခုပြင်ထားတယ်ဒါဆိုရင်ကျွန်မကဟာဒီမှာပြင်ထားတဲ့ format အတိုင်းဟုတ်ပြီနော် Great Wall of China ဆိုတဲ့စာသားကိုပြောချင်တာမဟုတ်ဘူးနော်ဒီစာသားမှာပြင်ထားတဲ့ format ဟုတ်ပြီနော် format ဆိုရင်font name ပြင်ထားတယ် font size ပြင်ထားတယ် bold လုပ်ထားတယ် italic လုပ်ထားတယ် underline တားထားတယ် font color ပြင်ထားတယ်ဒီစာသားမှာကျွန်မ format 6ခုပြင်ထားတယ်ပေါ့ဒါဆိုရင်အခုကျွန်မကဘာကို copy ကူးပြချင်တာတော့ဆိုရင်စောစောက copy ဒီစာကို copy ကူးတာအခုကျတော့စာကို copy ကူးချင်တာမဟုတ်ဘူးဒီစာမှာထည့်ထားတဲ့ format ကို copy ကူးချင်တာဒီ format အတိုင်းပဲနောက်ထပ်စာပိုင်းတစ်ပိုင်းမှာဒီ format အတိုင်းလိုချင်တာနောက်ထပ်စာကြောင်းတစ်ကြောင်းမှာဒီ format အတိုင်းလိုချင်တာဟုတ်ပြီနော်ထပ်မပြင်ချင်တော့ထပ်ပြီးတော့အဲ့ဒီစာကြီးကို selection မှတ်ပြီးတော့ကျွန်မဟုတ်ပြီနော်အဲ font name တွေပြောင်းလိုက် font size တွေပြောင်းလိုက်ဟုတ်ပြီနော် bold italic underline လုပ်မယ် font color တွေပြောင်းလိုက်အဲ့ဒီလိုမျိုးကျွန်မထပ်ပြီးတော့ဘာမလုပ်ချင်တော့ဘူးဆိုရင်ထပ်ပြီးတော့နောက်တစ်ခေါက်ထပ်ပြီးတော့မပြင်ချင်တော့ဒီမှာဒီစာသားမှာထည့်ထားတဲ့ format အတိုင်းနောက်ထပ်စာသားမှာထပ်ပြီးတော့ပြင်ချင်တာဆိုတဲ့အခါကျတော့ကျွန်မတို့က format ကိုဘာလို့လုပ်ရအောင်ဆိုရင် copy ကူးလို့ရပါတယ်တဲ့ဟုတ်ပြီနော်ဒါဆိုရင် format ကို copy ကူးတာစောစောက copy ဒီစာသားကို copy ကူးတာအခုကအဲ့လိုမဟုတ်ဘူးစာသားမှာထည့်ထားတဲ့ format ကို copy ကူးချင်တာဟုတ်ပြီနော်ဒါဆိုရင်အဲ့ဒါလေးလုပ်ရပါမယ်အခုဒီမှာကြည့်လိုက်တော့ Great Wall of China format ပြင်ထားတယ်ဒါဆိုရင်ဒီ format ကျွန်မ copy ကူးချင်တယ်ဆိုရင်အရင်ဦးဆုံးကို copy ကူးချင်တဲ့ format ထည့်ထားတဲ့စာကို selection မှတ်ပါမယ်ဟုတ်ပြီနော်ကို copy ကူးချင်တဲ့ format ရှိနေတဲ့စာကို selection မှတ်မယ် selection မှတ်ပြီးသွားပြီဆိုရင်home tab မှာပဲစောစောက clipboard ဆိုတဲ့ group လေးကိုသွားကြည့်လိုက်ရင်သူ့ရဲ့ဘေးနားလေးမှာဘာတွေ့ရအောင်ဆိုရင် format painter ဆိုတဲ့ brush လေးတွေ့ရပါလိမ့်မယ် format painter button လေးတွေ့ရလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်မကအဲ့ဒီ format painter ဆိုတဲ့ button လေးမှာ click တစ်ချက်နှိပ်လိုက်ပါမယ်ဟုတ်ပြီနော် click တစ်ချက်နှိပ်လိုက်တာနဲ့ဘာထူးခြားသွားအောင်ဆိုရင် mouse pointer ဒီစာရဲ့အတွင်းထဲမှာမဟုတ်ဘူးဒီဘက် boundary မှာပဲဆိုရင်တော့ pointer လေးပဲရှိနေသေးတယ်ညာလေးပဲရှိနေသေးတယ်စာထဲကိုပြန်ရောက်လာတဲ့အခါမှာ eye beam လေးရဲ့ဘေးနားမှာ brush လေးပေါ်လာတာတွေ့ရလိမ့်မယ်တွေ့တယ်နော်ဟုတ်ပြီနော် eye beam လေးရဲ့ဘေးနားလေးမှာ eye shape ကလေးစားပေါ်ရောက်ပြီဆိုတာနဲ့ eye shape ကလေးရဲ့ဘေးနားလေးမှာဘာဖြစ်သွားအောင်ဆိုရင် brush ပုံလေးပါတခါတည်းပေါ်လာတာတွေ့ရလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်မကဒီ format အတိုင်းဘယ်စာသားကို format ကူးချင်တာလဲဥပမာဆိုကြပါစို့ကျမသည်ဒီအောက်က Great Wall of China ဆိုတဲ့ဒီစာသားကိုဒီအတိုင်း format ကူးချင်တာဆိုကျမကကို format ကို paste လုပ်ချင်တဲ့စာပေါ့ format ကို paste လုပ်ချင်တဲ့စာပေါ်မှာ click နဲ့
drag ဆွဲမယ်စာဟုတ်အုပ်ပြီးတော့ drag ဆွဲချလိုက်မယ်ဟုတ်ပြီနော်ဒီလောက်လောက်ထိရပြီဒီအထိပဲ copy ကူးချင်တယ်ဆိုတော့မှ click ကိုဘာလို့လိုက်တော့မှလို့ဆိုပြန်ပြီးတော့လွှတ်လိုက်မယ်ဆိုရင် hurry မှာဇောနာက selection မှတ်ထားတဲ့ format copy ကူးထားတဲ့အတိုင်းဇောနာက drag ဆွဲလိုက်တဲ့ပုံမှာဘာဖြစ်သွားတော့ဆိုတဲ့အခါကြလို့ရှိရင်ဒီ format အတိုင်းသူ့မှာအတိအကျတူသွားတာတွေ့ရပါလိမ့်မယ်အဲ့ဒါဒီဘာလောက်တာတော့ဆိုရင် format ကို copy ကူးတာဖြစ်တယ်အရင်ဆုံးကို format ကို copy ကူးချင်တဲ့စာကို selection မှတ်မယ်အကောင်လုံးတော့မှတ်စရာမလိုပါဘူးဟုတ်ပြီနော်ဒီကတစ်လုံးနှလုံးလောက်ကလေးမှတ်လိုက်ရင်တော့ရတယ် selection မှတ်မယ် format ပိန်တာ button လေးမှာ click ချင်နေမယ် click နေလိုက်တာနဲ့စာသားဖို့ရောက်လာပြီဆိုရင် eye shape clear ပိန်တာလေးမှာ brush လေးပေါ်လာတယ်ဒါဆိုရင်ကိုက word တစ်ခုပဲအဲ copy ကူးချင်တယ်ဆိုရင် any word clip ပေါ်မှာ highlight အပေါ်နေအုပ်ပြီးတော့ drag ဆွဲချလိုက်ရုံပဲဒါဆိုရင်တစ်ချက်ပါလောက်လိုက်တာဆိုရင် drag ဆွဲပြီးသွားတော့ release လောက် mouse ကို release လောက်လိုက်ပြီးဆိုတာနဲ့ eye shape clip ရဲ့ဘေးမှာ format ပိန်တာ button လေးပြန်ပါမလားတော့တွေ့ရနော်တစ်ချိန်ပဲပါလောက်တာတော့ဆိုရင် copy ကူးတာ format ကိုတစ်ချိန်ပဲ copy ကူးလို့ရတယ်ဟုတ်ပြီနော်အဲ့ဒီတစ်ချိန်ပဲ copy ကူးတာဒီပါလောက်ခဲ့တာတော့ဆိုရင် click ကို format ပိန်တာ button လေးမှာ click တစ်ချက်ပဲနှိပ်ခဲ့တာဟုတ်ပြီနော်အဲဆိုရင်ပြန်လုပ်ပြပါမယ်ကို format ကို copy ကူးချင်တဲ့စာကို selection မှတ်မယ် format ပိန်တာ button မှာ click တစ်ချက်နှိပ်မယ် click တစ်ချက်နှိပ်ပြီးကို copy ကူးချင်တဲ့စာကိုရောက်ပြီး paste လုပ်ချင်တဲ့စာကိုရောက်ပြီးဆိုတဲ့နေရာမှာအဲ့ဒီစာပေါ်မှာ highlight လုပ် drag ဆွဲပြီးအုပ်ပြီးတော့ highlight ဆွဲချလိုက်တယ်ဒါဆိုရင်ဒီဘာဖြစ်သွားအောင်ဆိုရင်ဇောနာက click လုပ်လိုက်တဲ့format ကို copy ကူးပြီးတော့ဒီနေရာမှာလာပြီးတော့ paste လုပ်ပေးသွားတာဖြစ်တယ်ဒါပေမဲ့တစ်ချိန်နဲ့ paste လုပ်လို့ရတယ်ပတ်စောနောက်တစ်ခေါက်ထပ်ပြီးတော့ဒီနေရာမှာကိုလိုချင်တယ်ဆိုလို့ရှိရင်ထပ်ဆွဲလို့မရတော့ဟုတ်ပြီနော်တစ်ချိန်နဲ့ format ကို copy ကူးတယ်ဒါဆိုရင်ကိုကအဲ့လိုမျိုးမဟုတ်ဘူးအချိန်ချင်းခဏခဏထပ်ပြီးတော့လုပ်ချင်တယ်ဟို format ပိန်တာ button လေးကကိုကဒီ paragraph ထဲမှာဥပမာဆိုကြပါစို့ဒီ paragraph ထဲမှာကိုက3နေရာလောက်မှာ3နေရာ4နေရာလောက်ကိုကိုကဘာလုပ်ချင်တာလဲဆိုဒီ format အတိုင်းပြောင်းချင်တယ်ဒါဆိုရင် selection map format ပိန်တာ button မှာ click တစ်ချက်နှိပ်ဟောဒီမှာပြန်ပြီးတော့ဘာလုပ်တုံးဆိုတဲ့အခါကျရင်ပြန်ပြီးတော့ drag အုပ်ပြီးတော့ဆွဲနောက်တစ်ခေါက်ထပ်လို့ချင်တော့တစ်ခါ selection map format ပိန်တာ button မှာပြန်နှိပ်ပြီးတော့မှတစ်ခေါက်ဒီမှာပြန်ပြီးတော့ drag ဆွဲဆိုတော့အချိန်ချင်းခါခါလုပ်ရမှာပေါ့ဟုတ်ပြီနော်ကိုကအဲ့လိုမျိုးမဟုတ်ဘူး format ပိန်တာ button မှာတစ်ချက်နှိပ်ရုံနဲ့တင်မယ်ဘာလုပ်ချင်တုံးဆိုတဲ့အခါကျရင်တစ်ခါတော့ format format တွေကိုချိန်တဲ့လောက်ဟို copy ကူးသွားချင်တယ်ဆိုတဲ့အခါကျလို့ရှိရင်တဲ့ဟုတ်ပြီနော်အဲ့ဒါဆိုရင်ကိုကအရင်ဦးဆုံးလောက်ရမှာကတော့ကို format ကို copy ကူးချင်တဲ့စာကို selection မှတ်ထားမယ်။ပြီးတော့ format ပိန်တာ button မှာ click တစ်ချက်ပဲနှိပ်လို့မရတော့ဘူး။ double click နှိပ်ရမယ်။ click နှစ်ချက်စတိုင်းနှိပ်ရပါမယ်။ဟုတ်ပြီနော် double click ။ click တစ်ချက်ပဲနှိပ်မယ်ဆိုရင်တစ်ခါပဲ copy ကူးလို့ရမယ်။ပြန်ပြီး paste လုပ်လို့ရမယ်။ကိုကအချိန်ချင်းခါခါပြန်သုံးချင်တယ်ဆိုရင် format ပိန်တာ button မှာ double click နှိပ်ပါမယ်။ double click double click နှိပ်Oh sorry. What မမေဒီ online မမရအောင်ထင်တယ်နော်။ဒါကြီးစမ်းပြပါမယ်။ဒါလေးဒီအခုကျွန်မက browser ဖွင့်ထားရဲကျွန်မရဲ့ office.com microsoft edge နဲ့စမ်းပြပေးထားတာ online ဖြစ်ပါတယ်နော်။ဒါလေးက online ဖြစ်တယ်။ဆိုတော့ကျွန်မ online မှာတစ်ချိန်ပဲရတယ်နော်။အဲ့ဆိုရင်ကျွန်မ offline မှာပြန်သုံးပြမယ်ဆိုတော့ကျွန်မ Microsoft Word ကိုဖွင့်ပါမယ် Micro ကျွန်မ headset ထဲမှာရှိနေတယ် Microsoft Office တွေက Microsoft Word ကိုဖွင့်မယ်ဒါ format ပိန်တာကိုလောက်ပြချင်တာအခုဟုတ်ပြီနော်ဒါဆိုရင်ကို format ကို copy ကူးချင်တဲ့စာကို selection မှတ်အစိပ်ပိုင်းလောက်ကလေးမှန်ရပြီနော် selection မှတ်မယ် format ပိန်တာ button လေးမှာ double click နှိပ်မယ် double click click နှိပ်လိုက်ပြီဆိုတာနဲ့ဒီမှာကြည့်မယ်ဆိုရင်ဒီစာသားပေါ့အแทကိုပိုင်တာလေးပြန်ရောက်လာပြီဆိုတာနဲ့ eye shape ကလေး eye bing လေးရဲ့ဘေးနားလေးမှာပိန်တာလေး format ပိန်တာ brush လေးကပ်ပါလာတာတွေ့ရလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်ကိုလိုချင်တဲ့ format လိုချင်တဲ့နေရာမှာ click နဲ့ drag ဆွဲဟုတ်ပြီနော်ဒါဆိုရင်တစ်ချိန် drag ဆွဲပြီးတော့ click လုပ်လိုက်ပြီးသွားပေမဲ့လေ eye shape ကလေးရဲ့ဘေးနားလေးမှာ format ပိန်တာလေးဘာဖြစ်နေသေးတုံးဆိုရင်ရှိနေသေးတယ်တွေ့လားအဲ့ဒီဟာလေးရှိနေသေးသေးဒီ brush လေးရှိနေသေးသေးဒီ format ကိုကျွန်မကြိုက်တဲ့နေရာမှာဘာလုပ်လို့ရနေတော့ဆိုရင်ပြန်ပြီးတော့ paste လုပ်လို့ရနေလိမ့်မယ်ဟုတ်ပြီနော်ဥပမာဒီနေရာထပ်ပြီးတော့ဆွဲကြည့်မယ်ဒါဆိုရင်ရသေးတယ်နှစ်နေရာ paste လုပ်ပြီးသွားပြီဒါပေမဲ့ဒီမှာ format ပိန်တာလေးမပြောက်သေးဘူးရှိသေးတယ်ဟုတ်ပြီနော်ထပ်ဆွဲတယ်ရတယ်နောက်တစ်နေရာထပ်ဆွဲကြည့်တယ်ရသေးရဲ့တွေ့လားဟုတ်ပြီနော်
ဒါတည်တယ်ဒါဆိုလို့ရှိရင် format ပိနေတာ pattern လေးမှာ double click နှိပ်လိုက်လို့ရှိလို့ရှိရင်တော့ဟုတ်ပြီနော်သူကတစ်ချိန်နေ copy ကူးတာမဟုတ်ဘဲねအချိန်ချင်းမလုပ်လို့ရတော့ဆိုရင် copy ကူးလို့ရတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်မကအော်ဒီနေရာမှာတစ်နေရာနှစ်နေရာသုံးနေရာလေးနေရာငါးနေရာခြောက်နေရာခုနှစ်နေရာလောက် copy ကူးပြီးသွားပြီဆိုတော့မှအဲ sorry paste လုပ်ပြီးသွားပြီဆိုတော့မှအော်မရမလို့မလို့ချင်တော့ဟုတ်တော့ပြီပေါ့နော် format ပိနေတာ button လေးကိုမလို့ချင်တော့ဘူးအခုဆိုရင်အရင်ဒီဟာလေးကိုကျွန်မကပြန်ဖြောင်းมาရမှာလေမဖြောင်းသူကလေးနှိပ်လိုက်တဲ့နေရာတိုင်းမှာသူကဘာဖြစ်နေမှာတော့ဆိုရင်စောနာက copy ကူးထားတဲ့ format တွေပဲဘာဖြစ်နေမှာတော့ဆိုရင်ဝင်နေမှာဟုတ်ပြီနော်ဒါဆိုရင်ဒီ format ပိနေတာ button လေးဒီဟာလေးကိုပြန်ဖြောင်းဖို့တော့လိုလာပြီပေါ့ဒါဆိုရင်ဒီမှာပဲ click တစ်ချက်ဘာလို့တော့ဆိုရင်ဒီမှာပဲ click တစ်ချက်ပြန်နှိပ်လိုက်ဒီမှာ format ပိနေတာ button လေးကဟိုဟာအနောက်ဘက်မှာ highlight ဝါရောင်နဲ့ရွေးထားတယ်ဆိုတာလေးဝင်နေပြီးသားဒါလေးရွေးထားတာဒါလေးရှိနေတယ်ဒီကျွန်တော်တို့ကဘယ်နေရာမှာပဲနှိပ်နေပါဖြစ်နေမှာတော့ဆိုရင်အဲဒီသူစောနာ copy ကူးလိုက်တဲ့ format အတိုင်းကြီးကိုပြန်ရနေမှာပေါ့ဟုတ်ပြီနော်ဒါဆိုရင်ကျွန်မကအခုမလိုတော့ဘူးမကူးတော့ဘူးဆိုရင်ဒီနေရာမှာ click တစ်ချက်ပြန်နှိပ်လာရုံပဲဒါမှမဟုတ်ရင် keyboard ကနေ escape key လေးနှိပ်လိုက်လို့ရတယ်ဒါဆိုရင် format ပိနေတာ button လေးမှာပြန်ပြီးတော့invisible ဖြစ်သွားပြီပေါ့ဟိုကမဖြစ်ရတော့ဘူးပေါ့နော်အဲ disable ဖြစ်သွားပြီမမြင်ရတော့ဘူးပေါ့နော်အဲဆိုတဲ့အခါကျရင်ဒါအခုဆိုရင်စာသားတွေအတဲတဲကို unshake လေးပြန်လာတဲ့အခါမှာ brush လေးကပ်ပါမလားတော့ဟုတ်ပြီနော်ဒါဆိုရင်အဲဒီ format ကို copy ကူးတာကတော့ online မှာဆိုလို့ရှိရင်တော့ဒီ online အင်းလေဆိုလို့ရှိရင်တော့ကျမတို့ဒီချိန်နဲ့ရပြီးတော့ offline နေနဲ့သုံးမယ်ဟေးဆိုရင်အချိန်ချင်းသုံးချက်နဲ့ဟေးဆိုရင် format ပိနေတာ button လေးမှာ double click နှိပ်လို့ရတယ်ဆိုတာလေးကိုမှတ်ထားပေးနော်ဒါဆိုရင်အခုစာလေးနည်းနည်းပါလုံးမယ်နော်အစစောင်းအပ်လောက်ပြပေးသွားရဲ practical အတွက်သင်ခန်းစာလေးပေါ့ font style နဲ့font type နဲ့ font name ပြောင်းချင်တယ်ဆိုရင်အရင်ဆုံး select the text you want to change ကို change လုပ်ချင်တယ် font name change ပြောင်းချင်တယ်စာအုပ် selection မှတ်မယ်ပြီးတော့ရင် home tab ရဲ့ဟောဒီက font name ပေါက်ဆက်ပေးရတာအရိုးလေးမှာနှိပ်ချလိုက်ရင်ကြိုက်တဲ့ကျလာတဲ့ list တွေကနေပြီးတော့ကိုပြောင်းချင်တဲ့ font name လေးကိုရွေးပေးလိုက်အောင်မယ် font size change ချင်တယ်ဆိုလို့ရှင်လည်းအရင်ဆုံး selection မှတ်မယ်ပြီးတော့ရင် font size ပေါက်ရဲ့ပေးရတာအရိုးလေးမှာဖွင့်ချပြီးတော့မိမိပြောင်းချင်တဲ့ font size လေးကိုပါလို့လာရုံမဲ့တော့ဆိုရင်ရွေးလာရုံမဲ့เนาะနောက်တစ်ခုက font size font style တို့ font color တို့ပြောင်းချင်တယ်ဆိုရင်အရင်ဆုံး selection မှတ်ရမှာပဲကို style change ချင်တဲ့စာအုပ် selection မှတ်မယ်ပြီးတော့ရင် bold italic underline ဆိုတဲ့ font style တွေပြင်လို့ရတယ် font color တွေပြင်လို့ရပါလိမ့်မယ် color ရဲ့ပေးရတာအရိုးလေးမှာဖွင့်ချပြီးတော့မိမိလိုချင်တဲ့မိမိပြောင်းချင်တဲ့ color ကိုပါလို့လာရုံမဲ့တော့ဆိုရင်ပြောင်းလာရုံမဲ့เนาะနောက်တစ်ခုက mouse font options mouse font option မှာဒါလေးတွေဒီကျွန်မဆွမ်းနာတော့ဘာလို့ပြီးသွားရုံဆိုရင်စံပြခဲ့တယ်ဟုတ်ပြီနော်ဘယ်မှာနှိပ်ရမှာရုံဆိုရင်ကို font option ပြင်ချင်တဲ့စာအုပ်တော့ selection တော့အရင်မှတ်ထားရမယ် selection မှတ်ပြီးသွားပြီဆိုတော့မှဒီအဆက်ကလေး၃ဆက်ဟုတ်ပြီနော် mouse font options မှာ click နှိပ်ပြီးတော့မိမိလိုတယ်လို့ဘာလို့လို့ရအောင်ဆိုရင်ပြောင်းလဲလို့ရပါလိမ့်မယ် font formatting နေပြင်လို့ရပါလိမ့်မယ်နော်နောက်တစ်ခုကတော့ copy formattingစာအုပ် copy ကူးတာမဟုတ်ဘူးเนาะ text copy မဟုတ်ဘူးဘာလို့ပြောရုံဆိုရင် formatting ကို copy ကူးတာဖြစ်တယ်ဟုတ်ပြီเนาะဒါကြောင့်မလို့ format ကို copy ကူးချင်တယ်ဆိုရင် select the text with the formatting you want to copy ဟုတ်ပြီเนาะကို copy ကူးချင်တဲ့ formatting ပြင်ထားပြီးဒါကို copy ကူးချင်တဲ့စာအုပ် selection မှတ်မယ်ဟုတ်ပြီเนาะ format ရှိနေရမယ်เนาะဟုတ်ပြီเนาะ format ပြင်ထားတယ် format ရှိနေတဲ့စာအုပ် selection မှတ်မယ်ပြီးတော့ရင်တော့ format painter button လေးမှာ click တစ်ချက်နှိပ်မယ်ဟောဒီ brush ပုံလေးကိုပြောတာတဲ့ဟုတ်ပြီနော်ဒီ brush ပုံလေးကိုပြောတာဖြစ်တယ်ဒီ format painter button လေးမှာ click တစ်ချက်နှိပ်လိုက်မယ်ဟုတ်ပြီနော် format painter button လေးမှာ click တစ်ချက်နှိပ် and then ပြီးတော့ရင်တော့ select the text you want to copy the formatting to လို့ပြောရဲဘယ်နေရာမှာသွားပြီးတော့ဒီအပေါ်က format အတိုင်းအောက်ကဘယ်နေရာမှာသွားပြီး copy ကူးယူချင်တာလဲကို copy ကူးယူချင်တဲ့စာရဲ့ကိုစာကိုသွားပြီးတော့ selection မှတ်လိုက်ပါတဲ့ဟုတ်ဆိုတော့ drag ဆွဲလိုက်ပါအပေါ်ကနေအုပ်ပြီးတော့ drag ဆွဲလိုက်ပါနော်ကို format လိုချင်တဲ့နေရာမှာဒါဆိုရင်ဒါဒီ copy copy formatting ဖြစ်ပါတယ် format ကို copy ကူးတယ်ဒါဆိုရင် online မှာကတော့ office.com နဲ့ကနေဝင်ပြီးတော့သုံးမယ် online မှာဆိုရင်တော့ format painter button ဒီ click တစ်ချက်ပဲနှိပ်လို့ရပြီးတော့ copy ပြန်ပြီးတော့ကူးတဲ့အခါမှာလည်းပဲပြန်ကူးယူတဲ့အခါမှာလည်းတစ်ချိန်သာနေမှာပြန်နိုင်တာတော့ဆိုရင် format ကို copy ကူးနိုင်တယ်အကယ်၍ offline အနေနဲ့သုံးချင်တယ်ဆိုတဲ့အခါကြလို့ရှိရင်တော့ကျမတို့ကဟိုဘက်မှာဆိုလို့ရှိရင်တော့အတိတ်ချိန်ခါခါ format ကို copy ကူးချင်တယ်ဆိုရင် format painter button မှာ double click နှိပ်လိုက်နှိပ်ပြီးတော့ဘာလို့လုပ်ရအောင်ဆိုရင်ဒီ painter လေးရှိနေတဲ့ပြေဘာဖြစ်လို့ရအောင်ဆိုရင် format ကို copy ကူးနေ
နေလို့ရတယ်။အထုပ်ချက်လဲဆိုရင်အဲ့ဒီ format ပိန်တာ button လေးမှာပဲ click တစ်ချက်ပြန်နှိပ်လိုက်အောင်မယ်။ဒါမှမဟုတ်လို့ရှိရင်တော့ keyboard ကနေပြီးတော့ escape key နှိပ်လိုက်လို့လည်းရတယ်ပေါ့နော်။ရပါမလားရှင်။ပဲပဲရပါတယ်ကျေပဲပဲရပါတယ်ကျေအော်ရပါတယ်ရှင်မဟုတ်ကဲ့ဒါဆိုရင်နောက်တစ်ခုနည်းနည်းလေးတစ်ခုလေးပြပြမယ်နောက်တစ်ခု style လေးပြောင်းချင်တာဟုတ်ပြီနော်ရှေ့ထားပြီးသား existing style ကိုပါလောက်ချင်တာအရုံးဆိုရင်ပြောင်းချင်တာဥပမာဆိုလို့ရှိရင်တော့ဆော့ဆော့ဟာပုံစံအတိုင်းဆိုလို့ရှိရင်တော့ကိုယ်စိတ်ကြိုက်ပြင်တာပေါ့ style လေးကိုဟုတ်ပြီနော်ကိုယ်စိတ်ကြိုက်ပြင်တယ် selection မှတ်တယ်ကိုယ်ကြိုက်တဲ့ font name ပြောမယ်ကိုယ်ကြိုက်တဲ့ font size ပြောတယ်ကိုယ်ကြိုက်တဲ့ font style လေးပြင်တယ် color တွေပြင်တယ်ပေါ့မိမိစိတ်ကြိုက်ပြင်လိုက်တာတစ်ခုချင်းမင်းစိတ်ကြိုက်ပါဖြစ်လိုက်တာတော့ဆိုရင်ပြင်လိုက်တာဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်အခုကျတော့အဲ့လိုမျိုးမဟုတ်ဘဲနဲ့ရှိထားပြီးသားဟုတ်ပြီနော် Microsoft Word မှာရှိထားနေ existing style ပေါ့သူ့မှာ font name နေ font color တွေ font style တွေအားလုံးထည့်ထားပြီးသားဟုတ်ပြီနော်အဲ့ဒီရှိထားပြီးသား style တခုကိုကအစင်အသင့်ပေါ့ယူတုံးချင်နေဟုတ်ပြီနော်အဲ့ဒါဆိုရင်ပိုအရင်ဆုံး style ပြောင်းချင်တဲ့စာကို selection မှတ်မယ်ပြီးသွားတဲ့အခါမှာဟုတ်ပြီနော်ဒီ mouse font option ရဲ့နှစ်ခုကိုကြော်ချလိုက်မယ်နော်ကျွန်မမမြင်ရမှာဆိုလို့ဆိုပြီးတော့စာလေးရသေးနေလို့ချဲ့ပြပေးထားလို့မဟုတ်လို့ button လေးတွေကအောက်ကိုကြာကုန်တယ်နော်အဲဆိုဒါဒီလောက်ဆိုမြင်ရမယ်ထင်ပါတယ်မြင်ရမယ် mouse font options လေးရဲ့တခု၊နှစ်ခု၊သုံးခုဒီ button သုံးခုကိုကြော်ချလိုက်မယ်ကြော်ချလိုက်ပြီးသွားတဲ့အခါမှာဟာဒီမှာ pointer လေး A လေးနဲ့အောက်မှာ brush လေးတွေ့ရပါလိမ့်မယ် pointer လေးတင်လိုက်လို့ရှိရင်ဘာလို့တွေ့ရအောင်ဆိုရင် style လို့တွေ့ရတယ်ဟုတ်ပြီနော် style ဒါဆိုရင် edit style ရဲ့ bia ဒါရိုးလေးမှာ click တစ်ချက်နှိပ်ချလိုက်ဒါဆိုရင်ကျလာတဲ့ style ဟုတ်ပြီနော်သူ့ရဲ့ existing style ရှိပါလိမ့်မယ်စသည်အားဖြင့်ပေါ့နော်ဒါဆိုရင် edit တဲ့ကဒါဆိုရင်အခုကတော့ဒါ normal အတိုင်းပေါ့ normal ဆိုလို့ရှိရင်တော့ဒီပုံစံအတိုင်းအခု selection မှတ်ထားတဲ့စာတွေဒါ normal style ဖြစ်ပါတယ်အခုကျွန်မကသူ့ရဲ့ normal style ရှိနေတဲ့ဒီစာသားကိုပြင်ချင်တယ်ဒီ paragraph ကိုပြင်ချင်တော့အဲ့ဒီ paragraph ကို selection မှတ်ဟုတ်ပြီဟုတ်ပြီနော် intense စသည်အားဖြင့်ပေါ့ဟုတ်ပြီနော်အဲသူ့ရဲ့ပုံစံပေါ်မှာမူတည်ပြီးတော့ဘာဖြစ်နေတော့ style ပြောင်းနေရတွေ့ရလိမ့်မယ်အဲ့ထဲတည်းကကျွန်မကိုပြောင်းချက်တဲ့ style နေတခုရွေးလိုက်တာ ਨੇ ဒီမှာပြောင်းသွားတာတွေ့ရပါလိမ့်မယ်ဟုတ်ပြီနော် selection မှတ်မယ် style ကိုနှိပ်မယ်စာတရားဖြစ်ပါနော်မိမိ changes လုပ်ချက် ਨੇ ပုံစံအတိုင်းလေးဖြစ်တဲ့မိမိကြိုက်နေတတ်တဲ့ style လေးကိုဘာလို့လုပ်ရအောင်ဆိုတဲ့အခါကြလို့ရှိရင်ရွေးချယ်ပြီးတော့ပြောင်းလို့ရပါလိမ့်မယ်ဟုတ်ပြီနော်တွေ့ပါလိမ့်မယ်ဒါဆိုရင်အဲ့ဒါတော့ကိုကမကြိုက်ဘူးclear formatting ဖြစ်ပါတယ်ဒါဆိုရင် normal အတိုင်းပဲပြန်ဖြစ်သွားတာတွေ့ရလိမ့်မယ်ဒါ existing ရှိထားပြီးသား style နဲ့ click တစ်ချက်နှိပ်ပြီးတော့ပြောင်းလိုက်ရုံနဲ့ဒီအတိုင်းကြိုက်တယ်ဟိဆိုရင်ကွာဒီအတိုင်းလေးရွေးလိုက်ရုံပဲပေါ့သူ့အတိုင်းဖြစ်အောင်လို့တစ်ခုချင်းစီလိုက်ပြင်နေစရာမလိုဘူးပေါ့အဲ့လိုပုံစံမျိုးဟုတ်ပြီနော်အစင်သင်းရှိထားပြီးသား style ကိုပြောင်းလိုက်တာဖြစ်ပါတယ်ရှင်တလက်စားတဲ့ font နဲ့ပတ်သက်ပြီးတော့တည်နိုင်အောင်လို့တခါတည်းဒီဘက်ကနေပြီးတော့ပြောပြပေးသွားတာဖြစ်ပါတယ်ဒါလေးဟုတ်ပြီနော်ဒါကတော့ရှိထားပြီးသား style ကိုပြောတာဖြစ်တယ်အဲ့တော့ဒီ style ကတော့အသုံးနဲ့ပါတယ်မိမိပဲဆိုမိမိပဲစိတ်ကြိုက်ပြင်ကြတာများတယ်လीနော်ဒါပေမဲ့ဒီခါတည်းမှာမြန်မြန်ဆန်ဆန်လေးနဲ့ပဲဟို format အတိတ်တာတာလေးပြင်လိုက်ခြင်းနဲ့ဟေးဆိုရင်တော့ဒီ style ကိုပတ်နဲ့ကောက်ပြီးတော့ထည့်လိုက်လို့ရအောင်လို့ပါဟုတ်ပြီနော်အဲ့ဆိုရင် apply style တခုကိုပြင် format ပြင်ခြင်းနဲ့စာအုပ်တော့ selection မှတ်ရမယ်အဲ့တော့formatting test formatting ပြင်ချင်တိုင်းပြင်ချင်တိုင်းမှာကို format ပြင်ချင်တဲ့စာကို selection မှတ်ရမှာဒီလောင်းက first priority ပါအရင်ရေးကြည့်ပါတယ် selection မမှတ်ဘဲနဲ့စိတ်ကြိုက်စာတောင်းကို selection မမှတ်ဘဲနဲ့ b ဘဲနဲ့ i မနဲ့ font name ပဲပြောင်းတာဘာမှပြောင်းလဲသွားမှာမဟုတ်ဘူးဟုတ်ပြီနော်ဒါဆိုရင်ကိုပြောင်းလဲမလုပ်ချင်တဲ့စာကိုတော့အမြဲတမ်း selection မှတ်ပေးရပါမယ် selection မှတ်မယ်ပြီးတော့ home tab ကိုသွားမယ် point to a style to preview it လို့ပြောထားတယ်ဒီမှာ preview ပြထားရဲဆိုတာ style name ပေါ်မှာမူတည်ပြီးတော့ဘလိုမြင်ရမလဲဆိုတဲ့တခါတည်းပုံစံလေးတွေပြထားပြီးသားဟုတ်ပြီနော် preview ပြထားတဲ့ style တစ်ခုမှသွားပြီးတော့ click တစ်ချက် select a style လို့ပြောထားတဲ့ style click တစ်ချက်နှိပ်လိုက်ရင်ဒါ selection မှတ်ထားတဲ့စာကို style ပြောင်းသွားတာတွေ့ရပါလိမ့်မယ်ဟုတ်ပြီနော်
ဆိုရင်လေးချက်ငယ်လုပ်လို့ရအောင်လို့နောက်ထပ်ခေါင်းစဉ်လေးတစ်ခုချက်ပြီးတော့သွားချင်ပါတယ်အဲ့ဒါတော့ဘာလို့ပြောချင်တာအောင်ဆိုရင်ဒီအဲ task alignment ဆိုတာလေးကိုသွားချင်ပါတယ်ဟုတ်ပြီနော် task alignment ဆိုတာလေးကိုသွားချင်တယ် alignment ပြင်ချင်တယ်ပေါ့နော် task alignment ပြင်ချင်တယ်test alignment ဆိုတာကကြတော့အခုဒီမှာကြည့်မယ်ဆိုရင်ကျွန်မဒီမှာအဲဒီမှာတိတိတတ်တာဖြစ်အောင်လို့ paragraph တွေကို copy ကူးချထားတာဖြစ်ပါတယ်ဒီမှာပထမ paragraph format ပြင်ထားတဲ့ paragraph တွေကိုတော့မကြည့်တော့ဘူးเนาะမကြည့်တော့ဘူးအခုဒီမှာကြည့်မယ်1 2 3 paragraph 3ခုရှိရယ်ကျွန်တော်တို့စာအုပ်ပုံမဲ့အတိုင်းမဲ့ဒီက left margin ကနေဒီဘက် data left margin ဒီဘက်က right margin ရှိရယ်ပေါ့เนาะ left margin ကနေစာတွေတောက်လျှောက်ရိုက်ပလိုက်တယ်ရိုက်လာတယ် right margin နောက်ထိတဲ့အခါမှာဘာဖြစ်သွားရုံဆိုရင်အောက်ဘက်ကို automatic ခောက်ချသွားလိမ့်တယ်ပေါ့နော်ဒါပေမဲ့အဲ့လိုခောက်ချသွားတဲ့အခါမှာအတိအကျမဟုတ်ဘူးတွေ့လားညာဘက်တည်းရပါဖြစ်နေတော့ဆိုတဲ့အခါကြလို့ရှင်ဟုတ်ပြီနော်အဲဟိုကမညီမညာလေးဖြစ်နေတယ်ပေါ့မညီမညာလေးတွေဖြစ်နေတယ်ဘယ်ဘက်ကတော့ဘာဖြစ်နေတော့ဆိုရင်ညီနေတာတွေ့ရပါလိမ့်မယ် left margin မှာတော့ညီနေတာတွေ့ရလိမ့်မယ်အဲ့တော့ alignment ကသူဘာဖြစ်တာလဲဆိုတော့ default က left ပေးထားလို့မဟုတ်လို့ဟုတ်ပြီနော်ဒါဆိုရင်ကျမတို့ကအဲ့ဒါကိုကမကြိုက်ဘူး alignment ကိုကိုပြင်ချင်တယ်ဆိုလို့ရှင်ညာဘက်တညီတဲ့ထားထားကြနာပါဘယ်ဘက်တညီတယ်ထားကြနာပါအလဲမှာညီကြနာပါအဲ့လိုပုံစံမျိုးလေးပါဟုတ်ပြီနော်အလဲကိုပို့ချင်တာပါအဲ့ဒီလိုပုံစံမျိုးဆိုလို့ရှိရင်တော့ကျမတို့က test alignment ကိုပြင်ပေးလို့ရပါတယ်ရှင်အဲ့ဆိုရင်အရင်ဆုံးကို test alignment ပြင်ချင်တဲ့စာအုပ် selection မှတ်ရမယ် selection မှတ်ကိုမှတ်ရမယ်ဟုတ်ပြီနော် selection မှတ်တာအရင်ရေးကြည့်တယ်ဒါကြောင့်မလို့ပြောတာ selection မှတ်ထားမယ် paragraph ကိုပြင်ချင်တော့ဒီ paragraph ကို selection မှတ်ပြီးသွားပြီဆိုရင်စောစောဟာမော fonts option ရဲ့pattern တစ်ခု pattern နှစ်ခု skip လုပ်လိုက်ကျော်လိုက်မယ်ဘာတွေ့ရအောင်ဆိုရင် task alignment ဆိုတဲ့ pattern လေးတွေ့ရပါလိမ့်မယ်သူရဲ့ဘေးရဒါရိုးလေးမှာဖွင့်ချလိုက် alignment ဆိုပြီးတော့ကြာလာပြီ comment တစ်ခုကြာလာတယ်အဲ့ဒီထဲထဲမှာ1 2 3 4 alignment ပြင်လို့ရတဲ့ alignment တွေ၄ခုရှိပါတယ်ဟုတ်ပြီနော်၄ခုရှိတဲ့အ낵ကပထမအဦးဆုံးဖြစ်တဲ့ပထမအဦးဆုံးဖြစ်တဲ့ hurry left alignment ကလေးကဘာဖြစ်နေတုံးဆိုရင်ဘောင်လေးဝင်နေတယ်ရွေးချယ်ထားရတယ်ပေါ့ဒါ default ပါပဲဖြစ်ပါတယ်ဟုတ်ပြီနော် default ဒီအမြဲတမ်း left alignment ဖြစ်ပါတယ်ဒါအောင်ကျွန်မက left align ပြင်ချင်တာမဟုတ်ဘူး right align ပြင်ချင်တယ်ညာဘက်ကိုတညီတည်းထားချင်တယ်ဆိုရင် hurry မှာ right alignment ဆိုတာ right ကိုရွေးကြည့်လိုက်ရွေးကြည့်လိုက်တာနဲ့ဟောဒီ paragraph ကိုကြည့်လိုက်ညာဘက်တွေအားလုံးညီသွားတယ်ဘယ်ဘက်မှာဘာဖြစ်သွားတုံးဆိုရင်မညီမညာပြန်ဖြစ်သွားတာတွေ့ရပါလိမ့်မယ် alignment ကိုသွားတယ် right alignment လို့ပြောလိုက်ရင်ညာဘက်တွေတော့တညီတည်းဖြစ်သွားပြီဘယ်ဘက်ကဘာဖြစ်နေတော့ဆိုရင်ဟုတ်ပြီနော်ဟိုမဖြစ်တော့ဘူးပေါ့နော် right line ကတော့ပေးတာနဲပါပါတယ်ဟုတ်ပြီနော်ပေးလို့မရှိပါဘူးပေါ့နော်ဒါပေမဲ့တစ်ခါစာချောင်းနေတစ်ချောင်းနှစ်ချောင်းလောက်ကလေးကအဲညာဘက်ကိုကတ်ပြီးတော့ညီကျင်တဲ့အခါမျိုးမှတာဆိုရင်တစ်ချောင်းနှစ်ချောင်းမှတာရင်ကွာ right alignment တုံးနေရှိတာဖြစ်ပါတယ်ဒါဆိုရင်ညာတော့အားဖြင့်တော့ left align နေတုံးရတယ်ပေါ့ default ကလည်း left align ဖြစ်နေတာဟုတ်ဒါဆိုရင်အခုကျမဒီ align တဲ့က left ရယ် right ရယ်နောက်တစ်ခါကျ center ဟုတ်ပြီနော် align center align center လို့ပြောလိုက်ရင်ဘာဖြစ်သွားရုံဆိုရင် left လည်းမညီတော့ဘူး right လည်းမညီတော့ paragraph ဖြစ်တဲ့အတွက်ကြောင့်မလို့ center ဆိုတော့ဒီနေရာလေးပဲဘာဖြစ်နေမှာဒီရှိနေတဲ့ longest ဟုတ်ပြီနော် main main structure ဆိုတော့ဒီရှိနေတဲ့နေရာလေးကိုပဲအညီညီသွားဆိုတော့ဒီ paragraph ထဲမှာဆိုလို့ရှိလို့ရှင်တော့ center alignment ကပေးလို့မရှိပါဘူးအဲဆို center alignment ကိုဘယ်နေရာမှာပေးလို့ရှိတုံးဆိုရင်ကျွန်တော်တို့ကဒီလိုမျိုးကောင်းစင်လိုမျိုးဟာလေးဆိုရင် center alignment ပေးလေးရှိရဲ။ဒါဆိုရင်အခုဒီမှာကြည့်လိုက်ရင် Great Wall of China ဆိုရဲဒီကောင်းစင်ဒီ alignment အနေနဲ့ကြည့်တဲ့အခါမှာ left alignment ဖြစ်တယ်။ right alignment ဆိုရင်ဒီကောင်းစင်ကညာဘက်ကိုသွားပြီးတော့ကတ်သွားညီနေတယ်။ဒါဆိုရင်သူ့ကိုအလဲကိုပို့ချင်တာအလဲတဲတဲကိုပို့ချင်တာကိုဘတာကိုရွှေ့ရင်အလဲကြချင်မှကြမှာလေ။ဒါဆိုရင် center လို့ပြောကြည့်လိုက်။အဲ့ဒါဒီဘာပဲလုံးစင်ဒီ document ဒီစာရွက်ရဲ့အလဲတဲတဲပဲဖြစ်ပါတယ်။လုံးဝတည်ချတယ် definitely တည်ချတယ်။ဟုတ်ပြီနော်။ဟုတ်ပြီနော်ညမယ်နော်အဲ့တော့ center alignment ဒီညာတော့အပြင် paragraph တွေမှာပေးလို့တော့မရှိပါဘူးဟုတ်ပြီနော်ပေးလို့တော့မရှိဘူးဒီလိုမျိုးခေါင်းစဉ်နေဟိတခါတရံကြောင့်ကွာစာတူတူလေးတွေဟိဆိုလို့ရှိလို့ရှင်နော် center alignment ပေးလို့ရှိပါတယ်ဟုတ်ပြီနော်အဲ့တော့ဒါဆိုရင် center alignment ဒီ documents ရဲ့အလဲတဲတဲကိုပို့သွားတာကိုဘတာကဒီဘက်ကနေ tap တုံးပြီးပို့နေညီချင်မညီလိုက်မယ်တကယ် center ဟုတ်ရှင်မှာဟုတ်လိမ့်မယ်လို့ပြောချင်တာဟုတ်ပြီနော် center alignment ယူပြီးပို့လိုက်တယ်ဟိဆိုရင်ဒါတည်တည်ချရတယ်လုံးဝတည်ချရတယ် center ဆိုတာဒီ documents ရဲ့အလဲဆိုတာဒီ center alignment ဖြစ်ပါတယ်။ဒါဆိုကျွန်မတို့ဒီ paragraph တွေမှာဆိုလို့ရှင်တော့ left alignment ရှိမယ်။နောက်တစ်ခါကျတော့အဲတစ်ခါတည်းမှာ right alignment ရှိလိမ့်မယ်။
နောက်တစ်ခုကြတော့ဘာလို့တွေးရတော့ justify လို့တွေးရတယ် justify ဟုတ်ပြီနော် justify ဆိုတာက left ကို right ကိုဘာလို့တွေးရတော့ဆိုရင်အညီညီတာအညီညီတာ paragraph ချိန်မှာများသွားပြင်ကျွန်တော်တို့ဒီဟုတ်ပြီနော် therefore က left alignment ဖြစ်နေတယ် left alignment ဒီဘယ်ဘက်ပဲညီတာဘယ်ညာဘက်ကြတော့မညီတော့ဘူးပေါ့အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဘာလို့လို့ရတော့ဆိုရင် justify လို့လို့ရတယ် left ကို right ကိုအညီညီပေးပါဆိုရင်ကျွန်တော်က justify pattern လေးကိုနှိပ်လိုက်အခုဒီမှာကြည့်မယ်ဒါဒီ leftalign ဒါဒီ arrive align ဟုတ်ပြီနော်ဒီ paragraph ကို selection မှတ်လိုက်တယ်ကျွန်မ justify လို့ပြောလိုက်ပြီ selection ဖြုတ်ကြည့်လိုက်ဘယ်ဘက်ကညာဘက်ကဘာဖြစ်သွားတာတော့ဆိုရင်အညီညှိသွားတယ် spacing လေးတွေနည်းနည်းစီပြင်ပြီးသွားတော့ဘာဖြစ်သွားတာဆိုရင် justify လေးနဲ့လုပ်ပေးသွားလိုက်တဲ့အခါမှာပို့ပြီးတော့ဘာလို့ဘာဖြစ်သွားတော့ဆိုရင်စာပိုက်ကပို့ပြီးတော့ကြည့်လို့ကောင်းသွားတာပေါ့နော်ဒါဆိုရင်များသောအားဖြင့် paragraph တွေမှာတော့ default left alignment ကိုကျွန်တော်တို့ကဘာနဲ့ပြင်လို့ရှိတော့ဆိုရင် justify လို့ပြီးပြင်လို့ရှိပါတယ်ရှင်ဟုတ်ပြီနော်ဒါစီ test alignment ကိုပြောတာဖြစ်တယ်ရပါရဲ့လားအဲ့ရတဲ့တိတောင်းလျှောက်သုံးပါမယ် test alignment ဒီအဲဟုတ်ပြီနော်မိမိလိုအပ်တယ်လို့ဘာဖြစ်ရမှာတော့ဆိုရင်အသုံးများမှာသုံးကိုသုံးရမယ့်ဟာတွေဖြစ်တယ်ဒါကြောင့်မလို့ကျွန်မဒီဒီ home test ရဲ့ဒီ form group တွေကမဖြစ်မနေသုံးတဲ့ဟာလေးတွေဒီနေ့ပြောပြပေးထားတာဖြစ်ပါတယ်နော်ဒါဆိုရင်အခု test alignmentဟုတ်ပြီနော် test alignment နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြင်လို့ရတဲ့ test alignment တွေလေးခုရှိမယ် left center right justify ဟုတ်ပြီနော် left ဆိုရင်တော့အခုပြောထားတာဒီဒါဘဲဘဲညီနေတာဟုတ်ပြီနော်ဘဲဘဲညီနေတာ center ခေါင်းစဉ်လိုဟာမျိုးဆိုရင်ကျွန်တော်တို့က center alignment ရွေးမယ်ညာဘက်ကိုတစ်ခါတည်းမှာညာဘက်ကိုညီချင်တဲ့အခြေအနေမျိုးတွေရှိလိမ့်မယ်ဒါဆိုရင်တော့ right alignment ရှိလိမ့်မယ် justify ကတော့ left right အညီညီချင်တဲ့ဟေးဆိုလို့ရှိရင်တော့မှာဖြစ်တယ်ဒါဆိုရင်ရင်းဦးဆုံးကိုမလုပ်ရမလို့ဆိုရင် selection ကိုတော့မှတ်ရမယ် selection မှတ်ပြီးသွားတော့မှဒီမှာ alignment pattern လေးမှာနှိပ်ပြီးတော့မိမိပြင်ချင်တဲ့ alignment မိမိသုံးချင်တဲ့ alignment လေးကိုရွေးပေးရမှာဖြစ်ပါတယ်ရှင်ဒါဒီ test alignment ကိုပြောတာဖြစ်တယ်ဟုတ်ပြီနော်ရပါလားရှင်ရဲ့ဟုတ်ကဲ့ပါ။ဟုတ်တယ်ဒီချင်းကျေးဇူးပါ။တပါရချင်းတပါရချင်းဒါလားလားဆိုရင်စာ exercise လုပ်ဖို့အတွက်နည်းနည်းလေးတောင်ဟုတ်ဒါလေးတစ်ခုဖြတ်လိုက်မယ်နော် line spacing ဆိုတာလေးဖြတ်လိုက်မယ်။တစ်ဆက်တည်းဖြစ်သွားအောင်မဟုတ်ရင်နောက်တစ်ခါကြံပြန်စနိုင်အောင်ပါဆိုလို့နော် line spacingspacing เนี่ยปัดเสร็จပြီးတော့ beginning တစ်ဖက်တုန်းက spacing เนี่ยปัดเสร็จပြီးတော့ဥပမာပြောသွားတာရှိရဲ့အဲ့ဒါက bar spacing တုန်းဆိုရင် paragraph spacing ကိုပြောခဲ့တာဟုတ်ပြီเนาะ paragraph spacing ကိုပြောခဲ့တယ် paragraph တစ်ခုနဲ့တစ်ခုရဲ့ကြားအကွာအဝေးမှာ normal spacing ကိုမကြိုက်တဲ့အခါမျိုးမှာကိုယ်ကဘာလုပ်လို့ရအောင်ဆိုရင် paragraph spacing ပြင်လို့ရတယ်အခုကျတော့ paragraph spacing ပြင်မှာမဟုတ်ဘူး line spacing ကိုပြင်မှာဖြစ်တယ်ဟုတ်ပြီเนาะ line spacing အဲ့တော့အခုဒီမှာကြည့်ကြည့်မယ်ဆိုလို့ရှိရင်ဟုတ်ပြီနော်ဒီမှာကြည့်လိုက်မယ်ဒီ paragraph 3ခုကိုကြည့်လိုက်တဲ့အခါမှာဒါဒီ normal spacing ပဲဖြစ်ပါတယ်ဟုတ်ပြီနော် line by line ရဲ့ spacing တစ် line first line နဲ့ second line second line နဲ့ third line ရဲ့ကြားအကွာအဝေးသူတို့ရဲ့ up or out spacing ဒီဒါ normal ပဲဖြစ်ပါတယ်ပုံမှန်အားဖြင့်ဆိုလို့ရှိရင်ဒီ time ပဲရှိနေလိမ့်မယ်ဒါ default ပေါ့နော် default spacing ဖြစ်မယ်အဲဒါကိုကအဲ့လိုမျိုးမဟုတ်ဘူးဒီ spacing ကိုနည်းနည်းလေးပို့ပြီးတော့ဘာလို့ချင်တော့ဆိုလို့ရှိရင်ခြားချင်တယ်ပေါ့ဒီ paragraph မှာဒီစာကြောင်းတစ်ကြောင်းချင်းစီတစ်ကြောင်းနဲ့တစ်ကြောင်းရဲ့ကြားกว่าအဝေးတွေကိုကပို့ပြီးတော့တိုးချင်တယ်ဆိုရင် short ချင်တယ်ဆိုရင်ဘာလို့လို့ရတာဆိုရင် short လို့ရတယ်တိုးလို့ရပါတယ်ဒါဆိုရင်အရင်ဆုံးကို line spacing ပြင်ချင်တဲ့ paragraph ကိုတော့ဘာလို့ရမှာလို့ဆိုရင် selection မှတ်မယ်ဟုတ်ပြီနော် selection မှတ်မယ် selection မှတ်ပြီးသွားပြီဆိုရင်ဒါ online မှာเนาะ online မှာဆိုဆိုလို့ရှိရင်ဒီ home tag မှာပဲအနောက်ဆုံးကိုသွားလိုက်မယ်နောက်ဆုံးကိုသွားလိုက်တဲ့အခါမှာဒီ tools ရဲ့ more options ဆိုတဲ့ button လေးတွေ့ပါလိမ့်မယ်အဆက်ကလေး3ဆက်နဲ့ဟုတ်ပြီနော်အဲ့ဒီ more options လေးမှာ click တစ်ချက်နှိပ်လိုက်ကြားလာတဲ့ menu ထဲမှာဘာတွေ့ရတော့ဆိုတဲ့အခါကျရင် line spacing ဆိုတာတွေ့ရပါလိမ့်မယ် line spacing ဟုတ်ပြီနော်အဲ့ဒီ line spacing ဆဲကနေပြီးတော့ဟုတ်ပြီနော်နည်းနည်းလေးတည်တောင်လို 1.5 လို့ကျွန်မရွေးကြည့်လိုက်မယ်ဒါဆိုရင်တလိုင်းနဲ့တလိုင်းကြားกว่าဝေကြီးကြီးလိုက်ဒါဒီ default spacing ကြီးဖြစ်တယ်ဒါဆိုရင်အခုဆို 1.5 line ဆိုရင်ဘာဖြစ်သွားတော့ဆိုရင်ပို့ချသွားတာပေါ့ဟုတ်ပြီเนาะဒါဆိုရင်ဒီထပ်ပို့ပြီးချတဲ့တဲ့ဟေးဆိုလို့ရှိရင်လဲ selection မှတ်မယ်ဟုတ်ပြီเนาะ selection မှတ်မယ် more options เนาะ home tab ရဲ့ဟိုအနောက်ဆုံးမှာရှိရဲ့အဆက်ကလေး30 more options လေးမှာနှိပ်မယ် line spacing အခုက 1.5 ဖြစ်နေတယ် 2 လို့ရွေးကြီးလိုက်ပို့ချသွားတာတွေ့ရလိမ့်မယ်
ဟုတ်ပြီနော်ပြန်ခြုံခြင်းနဲ့ more options မှာပြန်နှိပ်မယ် line spacing လို့ပြောမယ် when လို့ပြောကြည့်ကြည့်ဟုတ်ပြီနော် when ဆိုလို့ရှိလို့ရှိရင်ဒါနည်းနည်းလေးတောင်ပို့ပြီးတော့ကျင်းပို့ပြီးတော့ကျင်းသွားတယ်တွေ့လားဟုတ်ပြီနော်ဒါဆိုရင်သူ့ရဲ့ normal spacing ဒီ default normal spacing ဒီ1.15 ဟုတ်ပြီနော်အဲ့တော့ 1.15 တဲ့ကွာချားချက်နေဆိုရင် 1.5 ပေါ့ဟုတ်ပြီနော်ဒီထက်ပို့ပြီးချားချက်နေဆိုရင် spacing ကို2ပေါ့အဲ့ဒီလိုမျိုးလေးတွေပါဖြစ်လို့ရအောင်ဆိုရင်ပြင်လို့ရပါတယ်ရှင်ဒါက line spacing ပြင်တာ paragraph တစ်ခုမှာပဲစာကြောင်းနေဒီကြောင်းနဲ့ဒီကြောင်းကြားရဲ့အကွာအဝေးဟုတ်ပြီနော်စာကြောင်းနေရဲ့ဒီကြောင်းနဲ့ကြောင်းတခြားရဲ့အကွာအဝေးကိုပြင်ချင်နေဆိုရင်ကျမတို့တွေဒီ line spacing ပြင်လို့ရပါတယ် line spacing ကလည်းအသုံးများပါလိမ့်မယ်နော်အသုံးဝင်ပါလိမ့်မယ်ဟုတ်ပြီနော်တခါတရံမှာကိုကဟုတ်ပြီနော်စာရီရိုက်တယ်အဲ့လိုမျိုးစာရီရိုက်တဲ့အခါမှာဒီ line နဲ့ဒီ line ရဲ့ကြားမှာပေါ့ဒါဆိုလို့ရှိရင်ဒါသူ့ရဲ့ပုံမှန် normal spacing တွေဖြစ်နေတာအဲ့ထက်ပို့ပြီးတော့ကိုကချားချင်တဲ့ဟေးဆိုရင်ဒီကြားထဲမှာကိုကအဲဘာလို့လိုက်တုံးဆိုရင် enter တစ်ချက်ခောက်ချားလိုက်ရင် new line ဝင်သွားတာပေါ့ဟုတ်ပြီနော်ဒီကြားလေးတွေထဲမှာ enter တစ်ချက်ခောက်ချားလိုက်ရင် new line တွေဝင်သွားဆိုတော့တော်တော်ကြီးကျဲသွားတာပေါ့နော်အဲ့ဆို enter တစ်ချက်စာဆိုတော့ဟုတ်ပြီနော်အဲ့မဲ့အဲ့လောက်ကြည့်ကြတော့လည်းအရင်ကျဲနေပြန်ရောအရင်ကျဲနေပြန်သူချားထားပေးထားတဲ့ normal spacing ကကြပြန်တော့လည်းဘာဖြစ်နေတုံးဆိုတဲ့အခါကျကျင်းတယ်လို့မျိုးစိတ်ထဲရနေခံစားရပြန်ရောအဲ့တော့ကိုကဟိုမရောက်ဒီမရောက် line spacing တွေပြင်ချင်တဲ့အခါမှာပေါ့မိမိစိတ်ကြိုက်ပြင်ချင်တဲ့အခါမျိုးမှာဆိုလို့ရှိရင်တော့ဘာလုပ်လို့ရအောင်ဆိုရင်ဒီကနေပြီးတော့ line spacing ကိုကိုလိုတယ်လို့ဘာလုပ်လို့ရအောင်ဆိုရင်ပြင်လို့ရပါတယ်လို့เนาะဟုတ်ပြီနော်ဒါလည်းက line spacing ပြင်တာဖြစ်ပါတယ်နောက်တစ်ခါကျတော့ဆော့ဆော့လေးတုန်းကလေကျွန်မ selection မှတ်လိုက်ပြီဆိုတာ ਨੇ formatting test formatting ပြင်ချင်တဲ့အခါမှာကို test format ပြင်ချင်တဲ့စာကိုဒီလိုမျိုး selection ပေးလိုက်ပြီဆိုတာနဲ့ mouse pointer မှာကြည့်ကြည့်လိုက်ပါ menu လေးဒီမှာဟိုဟာလေးတက်လာတယ် tools box လေးတက်လာတယ်လို့ပြောမှာပေါ့ဟုတ်ပြီနော် tools box လေးတခုတက်လာတယ်ဒီအထိသွားစရာမလိုဘူးပေါ့ဟုတ်ပြီနော်ပုံမှန်အားဖြင့်ဘိုးလုံးချင်နေဆိုရင်ဒီကိုသွားရတယ် selection map ဒီမှာနှိပ် form ပြင်ချင်နေဆိုရင်ဒီမှာနှိပ်size ပြင်ချင်နေဆိုရင်ဒီအထိသွားရတယ်ပေါ့ဒီ tools bar အထိသွားရတယ်ပေါ့အခုကျတော့ဒီမှာဆိုလို့ရှိလို့ရှိရင်ဟိုမှာဆော့ဆော့ selection မှတ်လိုက်ပြီးဆိုတာနဲ့ဟို test formatting လို့ selection မှတ်လိုက်ပြီးဆိုတာနဲ့နော် two box လေးပါဖြစ်လာတော့ဆိုတဲ့အခါကျရင်ပွင့်လာတယ် two box လေးပွင့်လာအဲ့တူပွင့်လာတဲ့ two box လေးတွေကနေလဲပြင်လို့ရပါတယ်နော်ဟုတ်ပြီနော်ဒီကိုသွားမှမဟုတ်ဘူးအဲဟို default ပုံမှန်အရာပေါ့နော်ပုံမှန်သိစေချင်တာကတော့ဒီမှာပဲအားလုံးကဒီမှာရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကိုပဲလာပြီးပြောပြလိုက်တာဖြစ်ပါတယ်ဒါပေမဲ့တခါတရံမှာကိုကဒီလို selection မှတ်လိုက်ပြီးသွားပြီးဟေးဆိုရင် mouse ကိုဒီထိရွှေ့ပြစရာမလိုပဲနဲ့ဒီ selection မှတ်ထားတဲ့အပေါ်မှာပဲဆော့ဆော့ selection မှတ်လိုက်တဲ့အချိန်ဒီမှာလဲ two box ပွင့်လာတဲ့ခဲ့ရင်အဲ့ဒီ two box ကနေပြီးတော့လဲပြင်ချင်တာရှိရင်ပြင်လို့ရပါတယ်လို့ဟုတ်ပြီနော်ဒါလေးကို two box ပဲလို့တုံထုံသွားတာဖြစ်ပါတယ်အဲ့ဆိုရင်အခုဒါဒီ home နဲ့ပတ်သက်ပြီးတော့တည်တည်နဲ့ဟာလေးတွေပေါ့နော်အခု changing line spacing လို့ပြောလိုက်တဲ့အခါမှာ select the paragraph you want to change ပေါ့နော်အခု line spacing ပြင်ချင်တဲ့ paragraph ကို selection မှတ်မယ်ပြီးတော့ home မှာပဲ line spacing ဆိုတာလေးတွေဒီမှာပဲရှိနေတယ်ဟုတ်ပြီနော်ဒီဟာလေး more options လေးမှာ click နှိပ်လိုက်ရင်ဒီခါနေပြီးတော့သွားလိုက်ရင်ကြာလာတဲ့ menu ထဲကနေဟုတ်ပြီနော်ဒီမှာ line spacing ပြီးသွားတဲ့အခါမှာမိမိစိတ်ကြိုက် line spacing တွေဟောပြလို့ရအောင်ဆိုရင်ပြင်လို့ရပါလိမ့်မယ်ဒါလေးကိုပြောသွားတာဖြစ်ပါတယ်အဲဆိုရင်အခုဒီနေ့ပြောသွားတာကို summarize ပြန်လုပ်လိုက်လို့ရှိရင်ဒီမှာဗာပြောသွားတော့ဆိုရင် copy နော် cut copy paste ဆိုပြီးတော့ပြောသွားတယ်အဲ့ဒီမှာ shortcut menu လေးတွေမှတ်ထားတဲ့ ਨੇ ဒါလေးတွေတောက်တောက်သုံးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့တန်းသူတွေအတွက်အသုံးဝင်ပါလိမ့်မယ်အသုံးသုံးကိုသုံးရမယ် options တွေဖြစ်တယ် cut ရယ် copy ရယ် paste ရယ်နောက်တစ်ခါကျတော့ font name ပြောင်းတယ် font size ပြောင်းပြတယ်ပြီးတော့ font style ပြောင်းပြရတယ် font color တွေပြောင်းပြရတယ်။နောက် more options ကနေပြီးတော့ကျွန်မပြောပြသွားတာတွေရှိရယ် strike through တို့ဟုတ်ပြီနော် subscribe ဆို subscribe ဆိုနောက် chain case တွေပြောပြပေးသွားတယ် clear formatting ကတော့ပြင်ချက်နဲ့ပြင် format တွေအားလုံးကိုဘာလုပ်လိုက်တာတော့ဆိုပြန်ပြီးတော့ဖြုတ်လိုက်တာ။နောက်ကျွန်မ highlighter လေးပြောပြပေးသွားတယ်ဟုတ်ပြီနော်ဟုတ်ပြီနော်စာတောက်နောက်ကနေ highlight လောက်တာနောက် color chain တာတွေပြောပြပေးသွားတယ်ဒါလေးတွေပြောသွားတယ်။နောက်ပြီးတော့အခါမှာ copy formatting ဆိုတာစာအုပ် copy ကူးတာမဟုတ်ဘူးအဲ့ဒီစာမှာထည့်ထားတဲ့ format ကိုပဲ copy ကူးချင်တယ်ဆိုရင် copy formatting format painter pattern လေးကနေ copy ကူးပြရတာဟုတ်ပြီနော်
Now style sign ကတော့ရှိထားပြီးသား Microsoft Word ကရှိထားပြီးသား existing style ကိုကိုကမြန်မြန်ဆန်ဆန်နဲ့လွယ်လွယ်ကူကူပြောင်းချင်တယ်ဆိုရင်ကိုကြိုက်လဲကြိုက်တယ်ဆိုရင်ပြောင်းလို့ရတယ် apply style Now alignment test alignment ဟုတ်ပြီနော် left right ရယ် center ရယ် justify ရယ်လေးမျိုးပဲရှိတယ်ဟုတ်ပြီနော် test alignment Now အခုနောက်ဆုံးပြောသွားတာဒီ line spacing လေးပြောသွားတာဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်ဒီနေ့က indentation ကပြီးခဲ့တဲ့တစ်ပတ်ကပြောခဲ့ပြီးသွားပြီ progress spacing လည်းပြောခဲ့ပြီးသွားပြီဟုတ်ပြီနော် progress spacing ပြောသွားပြီးသွားပြီဆိုတော့မနေ့ပြန်ကြာမှာ bullets and numbering ကိုဆက်သွားကြမယ်ဒါဆိုရင်ဒီနေ့တော့သင်ခန်းစာကဒီမှာရက်ပြီးတော့ exercise လုပ်ပြပါမယ် exercise လုပ်ပြီးတော့ပို့ပေးပါအောင်เนาะဟုတ်ပြီနော်ဟုတ်ကဲ့